Alumbe, then something else. In them something came up, the eye of passion pitted, the ashen are. And what other don't in your superior shiko puzo, whom your man shall grow chabasto. Namo Jada Bhagavado Arahado Dhamma Dhammo Dada Namo Dada Bhagavado Arahado Dhamma Dhammo Dada Namo Dada Bhagavado Arahato Dhamma Dhammo Dada. Dinamyalo, Mingalava, Dinet Natao, the Setapnes, and a lab by Tones. Talabrini Bolly, Nepa, Tabjania, the Ne, Shibo. Louis Biomason of Nete Gudoma Bolly, a chain 9, Sedui, a homa, the Dema Homier and Bionda Jaro, Luriga, a de Gurelo, Matinja. Tin Shan de Neden Bionda Gobe. A de Gure, the Reme, Tin Shan, a boy who Gura, Boa Gurelo. Yojarago as a charge in the Kahura, Pienzia, Mlobu, Tenda, a China and China, Kunida Wuro, Tipo, Luade, Sexoraga. Palaba with a Yabi, Ion Junande. Pido, Logama, a mean zone, look, Piolo Yad, a yard, Tedam, a Sant Diamaca, Mianda, said. Palam Atlanta, Mianda, Lim, Bio, Have Bio. Say law, Miango, Mamian. As was no Mianaka Jarakama, Peter said to ye, Mianbong was no Pantida Kama. Mien Zedeco, Jazzy Deco, Mini, Johnny, said we got below Peter. Eddie Peter said that ma, can we below father. Can dinner, can a homebody. At Ali was no, Lila Raha, we tea bando, Hovare, I am Maniga was no, your cadet Hema, we tea John was no. Mapudwe, ye be cabane, dinner car, Mandabo. Malule, be name, Matimao. Malule, be name, Matimao. Malai, or Yamatina, Midwala, Mana Yamatina, Midwala. At the Hajan, pure zero counter. I just wrote the Kara Mamidam Hodroli, like Maniara, what yours again. Hobby, Maniga, now something hard, the PMPO beamer for now. Adida Bowen. Choked out Dwara, Piet Dwara of your. No? That's when Dwara Piet Dware, Bowen and you sabo. No? Pido, Nabane, Bowenga, Selena, Tuara, Loaded, Bowen. Yamaloli Manayabare, Piet Dware, Loaded, Pido, so. Bowen go be say da piana tomo piana. Pao piana let's win. Bowen go piana. Bowen pinny machine at least a low one, Mapibu, music, jazzy, Nancy, Sazi, tease it. Pio, these low one, Mapibu, Vanegras and Bowen, Apio, Nathan, do that. Apio name, Palau be a young Satan, Martin, Bio. Along Mamigo, Malubu, Da Tinshad Yawuma. Metama, Tweeda Harbor, Doro Tinshama, Satama, Swadamu, Thama, Season needed, Yiluara, same two, Sunamilo, Ona, Lama, Tuchara Mubono, and then Buen Sudaga. Piston Yada, Pinny de Dago. A good witty people and Buen Shigushia, one share no? Tama Boeing, a penny version of here, a pipian. Danamo, Boeing go visit Boeing go,
ဖြတ်ပြလိုက်တယ်ဝင်ပြတ်သွားတယ်ဝင်ပြတ်တော့ဝီထိဖြစ်မှာပေါ့ဝီထိက2မျိုးပင်စားတော်ရရဲ့မနှောတော်ရရဲ့မျက်စိနားနှာခေါင်းရှာကိုယ်နဲ့ပတ်သက်တဲ့စိတ်ရဲ့အတွေးနဲ့ပတ်သက်တဲ့စိတ်ရဲ့ဘာနဲ့ပတ်သက်အာယုံဝင်ဖို့အတွက်တကားဖွင့်ကိုဖွင့်ရမယ်မျက်စိထဲကိုအာယုံဝင်မှာနားထဲကိုအာယုံမှာမျက်စိတော့ကျတော့ရူပယုံဝင်မှာပေါ့နားထဲကျတော့တတ္တယုံဝင်မှာပေါ့အာယုံဝင်ဖို့အတွက်ဖွင့်ကိုဖွင့်ရမယ်ဝိတိဖြစ်ဖို့ဒါကြောင့်မို့နံပါတ်4ပင်စာဒွါရာဝေဇံကြပြန်မစရင်တကားငါခုကိုဖွင့်တကားငါခုကိုတပြိုင်နဲ့ဖွင့်တာမို့တော့တပေါက်စီဘယ်လိုနည်းနဲ့မှတပြိုင်နဲ့ဖွင့်လို့မရအောင်ပြောမှာပေါ့ရှင်မြတ်ရမိုးတက်ထားတာခေကမှီတယ်ဆိုတော့လေ complaint ကလာမှာရှင်မြတ်ရဲ့ club တစ်ချက်နေတာနဲ့ရမိုးတက်တာအကုန်လုံးဖွင့်တာပဲဖြည်းဖြည်းချင်းဖွင့်တာလူနဲ့ဖွင့်ကြည့်ပေါ့တပေါက်စီဖွင့်ရမှာပေါ့ဒါမဲ့ဖွင့်ရင်9ပေါက်စလုံးတော့သူဖွင့်မယ်ဒါမဲ့တစ်ခုစီဖွင့်မှာနော်ဒါကြောင့်မို့သူကပင်စတော့တာဝေစံဘာစဖွင့်မလဲများသွားပြည့်မျက်စိကအရင်ဖွင့်လေးရှိတယ်မယုံအဲ့ရနိုးကြည့်ပေါ့ပြောလိုက်မယ်ရှင်မဒီအတန်ကြလို့နိုးတာအမြဲတမ်းမဟုတ်ပါနိုးလိုက်ရင်အမြင်ကစဖွင့်လေးရှိတယ်ဒါကြောင့်မို့နံပါတ်5စခုဝိညာဉ်မြင်တာပေါ့ဗျာမြင်တာပဲပြောသေးတာနော်သိတာပြောတာမဟုတ်ဘူးနော်မြင်တိုင်းသိတာမဟုတ်ဘူးလူတွေကမြင်တာနဲ့သိတယ်ထင်တာမြင်တာနဲ့သာသိရင်ဘာလို့သင်ရောက်မှာတော့ကာကြီးကဖွေးမျက်စိနဲ့မြင်တာပဲလေဘာမှမသိဘူးဒါကြောင့်သင်ထားရတယ်ပြီးတော့သင်ထားတယ်မရသေးဘူးမှတ်ထားရတယ်သင်နဲ့သင်မှတ်လက်မှတ်မှမြင်တာနဲ့သိတာနော်လူတွေအတွေ့အထဲမှာမြင်သိပြီလို့ထင်တာကလေးတွေကြည့်ပါလားအယောင်သင်ရတာတွေအဝါအနီးအပြတကယ်လို့အဲ့လိုလုံးဝမသိမဲ့နဲ့ထားကြည့်မျက်စိကတော့မြင်နေမှာပဲဒါပေမဲ့သိမှာမဟုတ်ဘူးဟုတ်ပြီနော်ဒါကြောင့်မြင်တယ်မြင်ပြီးဘာလို့မလဲအဲ့ဒီအာယုံကိုလက်ခံရမယ်ပြီးတော့လက်ခံမယ်ဆိုရင်နံပါတ်6သံပတိဆိုင်လက်ခံအတူကပဲရေးတာပေါ့လေအာယုံကိုလက်ခံတာမြင်ရင်တော့အတူပါယုံလက်ခံမှာပေါ့ကြိုက်ရင်တတယုံလက်ခံမှာပေါ့ပြီးတော့ခွန်တန်ဒီရနာစုံစမ်းလက်ခံတာပဲစုံစမ်းမှာနော်မြင်ရင်မြင်တာပဲစုံစမ်းမှာကြားရင်ကြားတာပဲစုံစမ်းမှာမြင်တာကိုကြားတာဘာမှစုံစမ်းတယ်ဆိုတော့ထုံးစံမရှိပြီးတော့ရှေ့ဝုထောအဖြေထောကိုဇောတိဘီခံစားလို့သူကဘာသာပြန်တာဒါမဲ့သိတာပဲနေတယ်ဝါတယ်ပြားတယ်အဲ့ဒါကြိုက်တယ်မကြိုက်ဘူးပေါ်လာပြီပေါ့ပြီးရင်ဇောပြီးတော့30တရားယောပြန်တွေးသမဟုတ်ပြန်ခံစားမြန်မာလိုနဲ့ပြောနေရတယ်ပြေလောက်ဖြတ်ဒါကဘဝင်အုပ်စုဖွင့်မယ်ဖွင့်မြင်လက်ခံစုံစမ်းအဖြေတော့ခံစားပြန်တွေးပါဠိနဲ့ပြောလို့ဆိုတော့အတိဒဘဝင်ကဆလနာဘဝင်ကိုပိစေတာပင်စားတော်ရာဝေဇံသခုဝိညာဉ်တံပိဆိုင်တန်နဝုဒ္ဓဇောတတယောဒါမသိမချင်းဖြစ်နေမှာနော်သေမသုတိကြမှာဖြစ်ခဲ့တာကပဋိသန္ဓေပြီးခဲ့ပြီဖြစ်မှာကသုတိမရောက်သေးဘူးကြတဲ့မှာဘဝင်ဆိုတော့ဝိထိဖြစ်နေတာပေါ့ဒါလေးကိုကျွမ်းကျင်အောင်လုပ်ခဲ့ပါလို့ပြောခဲ့ခုပါတယ်ကိစ္စသင်္ကာဟမှာထူးဆန်းတာလေးကိုထူးခြားတာလေးပြီးမယ်ဇောတစ်ချိန်တည်းမဟုတ်ဘူး9ကြိမ်ဒါကံအသေးကျန်တာကကံအဟောင်းကံဟောင်းကြောင့်ကံမကောင်းဘူးကံအသေးကြောင့်ကံကောင်းတာဒါဆိုရင်တို့ကံအသေးဖြစ်စေတဲ့ဇောအကြောင်းလေးကိုသိထားမှာပေါ့ဗျာမသိလို့မှမရတာမသိရင်ဘာဖြစ်တော့ဟုတ်တယ်ဘာမှဖြစ်ဘူးဘာမှမဖြစ်ဘူးဘာလို့ဆိုတော့ဘယ်ဖွားရောက်ထ
ထူးခြားတဲ့ပုံကိုယ်တရားမဖြစ်ဘူး။ဘာလို့တည်တဲ့ပုံကိုနဲ့မတည်တဲ့ပုံကိုဘယ်နေရာတော့သွားဘာစကားပြောဘာလို့လို့ထူးခြားစရာအကြောင်းမရှိဘူးဘာမှဖြစ်မလား။ဒါထူးဆိုတဲ့တော့မှမဟုတ်ဒီတိုင်းပဲကံနဲ့ပတ်သက်ပြီးကံအသေးကိုဖြစ်စေတဲ့အကြောင်းတရားမသိသေးတဲ့ရွယ်ကံကဒီထက်ပိုကောင်းတဲ့အကြောင်းမရှိဘူးလုံးနေကြမို့လို့လုံးနေရနေကြမို့လို့ရတာပဲဖြစ်မှာပေါ့။အဲ့ဆိုရင်ပြောစလို့ကံဆိုလို့ဒုက္ခရောက်တဲ့လူချင်းတူနေမှာပေါ့ယောဂန်တဲ့လူချင်းတူနေမှာပေါ့မဖြစ်စေနဲ့လေဗျာနော်အဲ့ဆိုရင်ဇောက9ကျင်ရှိမယ်ပြီးတော့တရားယုံက2ကျင်ရှိမယ်ဒါတော့မှတ်ထားမယ်ဇောခွန်တရားယုံနဲ့ဇောခွန်တရားယုံနဲ့ပုံတွေမှတ်ထားမယ်ဒီမှာရေးထားတာ19တဲရှိတယ်လို့ထင်တာဇောက9ကျင်တရားယုံ2ကျင်အားလုံးစုစုပေါင်း18ခုရှိတယ်ပြန်ရေးကြည့်တော့အဲကြောင့်ရုပ်တဲ့က18ချက်ပြည့်မှာဘာရုပ်တဲ့လဲဆိုရင်မြင်တဲ့ရုပ်တဲ့မြင်တဲ့အာရုံတစ်ခုမြင်ဖို့မြင်နေတာအလုံး18ခုပြီးရင်ရပ်သွားမယ်ဒါဆိုဒီတော့မမြင်တော့ဘူးလားကြည့်နေမြင်နေမှာပေါ့မကြည့်ရင်မမြင်တော့ဘူးလေနော်ဟုတ်ပြီနော်ဒါဆိုရင်ဒါလေးကိုသိထားပြီဆိုရင်ဦးဇင်းတို့ပင်စာဒွါရဝီထိအခန်းကိုသွားမယ်မျက်စိနဲ့မြင်တဲ့အခါနားနဲ့ကြားတဲ့အခါနှာခေါင်းကအနံ့ရတဲ့အခါပါးစပ်ကစားတဲ့အခါခန္ဓာကိုယ်ထိတဲ့အခါအဲ့ဒီအချိန်တွေမှာဖြစ်တဲ့စိတ်ရဲ့ဖြစ်စဉ်ကိုလေ့လာကြည့်မယ်အဲ့လိုလေ့လာတော့မယ်ဆိုရင်ဆောင်းမိုးလေးတစ်ခုတော့ရထားဖို့လိုတယ်ဗျရမယ်ဆိုတော့ရအောင်လုပ်ထားတာအကောင်းဆုံးပါပဲရစရာမလိုဘူးဆိုတော့မရတဲ့ကိစ္စမရှိဘူးရထားတော့ပိုကောင်းတာပေါ့နော်ဟုတ်ပြီအခုပြောမယ်ဆောင်းပေါ့အဲ့ဒါတော့ရာကိုရမှာမရလို့ကိုမဖြစ်ဘူးဘလို့နီးနေမဆိုရနေဖို့ရေးကြီးတယ်မဲလိုက်တဲ့အခါမှာဒုံနဲ့ပြေလို့ပဲရတက်ကနဲ့ထီလို့ပဲရခဲနဲ့ထီလို့ပဲရတနှက်နဲ့ပြေလို့ဘလို့ပဲရဖို့ရေးကြီးတယ်မင်းဘာနဲ့ရလို့ပါကွာလို့ပြောဘလို့ပဲဘာပြောကိုယ့်ရဲ့ရှင်သန်မှုကကိုဘွားပဲသူများရဲ့ပါးစပ်ပြတ်မှာကိုဘွားတိစားလို့မရဘူးသူများအားရအောင်လဲလို့ပြစရာမလိုဘူးသူထင်သေးရတော့ဘယ်သူမှမလုပ်ပါဘူးဒါပေမဲ့လုံးရင်လည်းအထင်သေးသွားတာလေရှိကောင်းရှိမှာပေါ့ထင်သေးလို့လည်းစိတ်ဓာတ်ကြားစရာအကြောင်းမရှိဘူးအထင်ကြီးလို့လည်းစိတ်ဓာတ်တက်ကြွစရာအကြောင်းမရှိဘူးကိုကျင့်တတ်ဖို့ရည်ကြည်တယ်ဒါပေမဲ့လူတွေဟာသူများရဲ့ဘဝထဲမှာကိုယ့်ရဲ့ဘဝကိုထက်ထားသလိုပဲချီးမွမ်းရင်ပျော်သွားတာကြဲရင်ပြတ်သွားတာပျော်ခြင်းသူများရဲ့ပါးစပ်ပြတ်မှာရှိနေတယ်လို့ပဲမလုံးမိစေနဲ့ဂေါတမဗုဒ္ဓဖြစ်လာမဲ့ပုဂ္ဂိုလ်သူများပါးစပ်ဖြတ်မှသာရှိခဲ့မဲ့ဆိုရင်ဂေါတမတာဖြစ်လာမှာမဟုတ်ဘူးသူရဲ့အဖေကစကြဝဠာमेंဖြစ်စေခြင်းခဲ့တာတော်မထွေစေခြင်းဘူးဒါသူ့ဖေပဲတူပဲသူ့ကိုမှီပြီးတော့ဆင်ပြေတဲ့ပုဂ္ဂိုလ်အများကြီးရှိတယ်လေအမျိုးသမီးတွေမောင်းမခေါ်မှာပေါ့အနားမှာလောက်ကြတဲ့ပုဂ္ဂိုလ်သူမရှိတော့ဘူးဆိုရင်အလုပ်ပြုတ်ပြီလေဒါဆိုသူလည်းထွက်စေခြင်းမှမဟုတ်ဘူးရတော်ရတော့သွားမပြောနဲ့ရတော်ရတော့ထွက်ပါလို့တော့တိုက်တွန်းတာမဟုတ်ဘူးအဲ့မဲ့ထွက်မှာကိုတားတဲ့ထက်မှသူမပါဘူးအဲ့ရတော်ရတော့ဒါချင်းချက်ပဲရှင်ပြရဲ့အမျိုးသမီးတရားရဲ့ချင်းကိုရှင်ပြနားမလဲပါဘူးပြောမှာပေါ့မှန်ပါတယ်ကျွန်တော်မျိုးတော့နားမလဲပါဘူးတူပဲရတော်ရရဲ့ပေးဆံမှုကိုလည်းပဲတာမန်ပုဂ္ဂိုလ်မြင်နိုင်ပါဘူးနုစဉ်ကာလကလေးကသူမိတာရှင်သေးရဲ့လိုအပ်ချက်အလုံးကိုဖြစ်ပါမယ်လို့ပြောပြီးလိုက်လာတဲ့လူတယောက်ဟာရင့်တက်ကာလမှာထွက်သွားမယ်ဆိုရင်တားမယ်ထဲမှာသူအပါဒါတော့ချွင်းချက်ပေါ့နော်ဒါပေမဲ့ကျန်တဲ့ပုဂ္ဂိုလ်တိုင်းလို့မဟုတ်ဘူးတေရနာမင်းသားမထွက်လေပိုကောင်းနေပဲဘာဖြစ်လို့သူ့မိပြီးကြီးသွားတာလူဆိုတဲ့ပုဂ္ဂိုလ်ကကိုယ်စင်ပြင်းသူများကိုထင်မတွေ့ဘူးစင်ပြေတဲ့လူကိုပဲကောက်ဖားကြတာပဲထုံးစံပဲအဲ့ဒါကြောင့်မှန်လဲဆံမှန်ကြတာမှန်တော့ကိစ္စမရှိဘူးပေါ့နော်ဘာဖြစ်လို့ကိုယ်စင်ပြေဖို့ကိုကြည့်တာကိုသူများစင်ပြေတာထင်မတွေ့ဘူးတကယ်လို့သာပေါ့နော်တေရနာမင်းသားရဲ့စင်ပြေမှုကိုထပ်တွက်ခဲ့မဲ့ဆိုရင်သူတို့နာဘင်းကြီးကဘာမှတားခဲ့မှာမဟုတ်ဒါကြောင့်မို့အတ္တဆိုတာမိဘမှတောင်ရှိတယ်ဗျကိုယ့်ရဲ့အစင်ပြေမှုပဲကိုကတွေးတာဒါဆိုတာမန်မိဘတွေကတော့ပြောမနေနဲ့ဗျာကဘာတသိန်းပါရမီဖြည့်ပြီးတော့ဖျားဖြစ်တာကိုထောက်ခံပါမယ်ထောက်ပံ့ပါမယ်လို့ပြောထားတဲ့ပုဂ္ဂိုလ်တောင်မှတကယ်အရေးနဲ့ကြုံရင်ဆွန့်ဖို့ခက်နေသေးတာနော်ကြည့်လို့မရဘူးလေတကယ်လို့သာမိဘရဲ့ဆန္ဒအတိုင်းတကယ်လို့သာပြည်သူရဲ့ဆန္ဒအတိုင်း
တကယ်လို့သာမောင်မတွေရဲ့ဆန္ဒတိုင်းတကယ်လို့သာအနားမှာရှိတဲ့လူရဲ့ဆန္ဒတိုင်းနေခဲ့မယ်ဆိုရင်သို့မဟုတ်သူရဲ့ဘဝတည်ဆောက်ခဲ့မယ်ဆိုရင်ဂေါတမဆိုတာနားထဲမှာကိုကြားဖို့မှာမဟုတ်တွက်ကွက်ခဲ့တာကြားဒါပေမဲ့အခုနှစ်ပေါင်း2000သာကျော်သွားခဲ့တာလုံးဝပြောင်းမသွားဘူးမယုံကြည်ပါဘူးဆိုတဲ့လူရဲ့ပါဇက်ထဲမှာလည်းတမိုင်းကကြံခဲ့တာပဲဘယ်ဘာသာယူတဲ့ပြောလက်ခံရတာပဲနော်အဲ့ဒါဘာဆိုကိုရဲ့ဘဝထဲမှာကိုအချင်းနဲ့ကိုရှင်သန်တာကြရချင်းချီမွန်ချင်းဆိုတာကြံတဲ့ပုံကိုယ်တွေအလောက်ဒါပေမဲ့ကြရခံတော့လောက်တာတော့မဖြစ်စရာဘူးပေါ့နော်ချီမွန်ခံလောက်တာလည်းမဖြစ်စရာဘူးချီမွန်ခံလောက်ရင်မှားတဲ့ခါမှာပိုအဆက်ခံတတ်တယ်ဒါကြောင့်မို့မှန်တာပဲလုပ်အကျိုးရှိပါစေအများမထိခိုက်စေနဲ့ဘာဖြစ်လို့အများမထိခိုက်စေနဲ့ဆိုတဲ့စကားကဘယ်တော့ပဲမှန်တယ်ပြောအများထိခိုက်မကြိုက်ဘူးလေဗျာဒါအများမထိခိုက်ပါစေနဲ့ဒါပေမဲ့အများမထိခိုက်တဲ့လို့ဘယ်တော့ပဲလို့အကျိုးမရှိရင်ကိုဆုံးရှုံးတာပေါ့ဘယ်တော့ပဲအကျိုးရှိတယ်ပြောမမှန်ရင်ဆဲခံတာပဲလေဗျာကံကမကြိုက်ဘူးကံမှားတာလောက်တာမကြိုက်ဘူးကိလေသာသာမှားတာကိုလောက်ရင်ကြိုက်တာဒါကြောင့်မို့ကြိုက်တာကိုလှုပ်ဆိုတဲ့အတိုင်းကိုအတွက်သင့်တော်တာကိုလှုပ်ဖို့ပုံလေးကြပါနဲ့နော်ဘသူရဲ့စကားကြောင့်မှရမသွားပါစေနဲ့ပြောမှာပေါ့ရှင်ဖျားရင်အရိယာပုဂ္ဂိုလ်မှမဟုတ်သေးတာကိုအရိယာကြီးပဲပုံမချပါနဲ့ညင်ကျက်မှုလဲကိုတိုင်းကျင့်ယူလို့ရပါတယ်ပဝန်းကျင်ဆိုတာကိုကျင့်ပေးနေတဲ့လေ့ကျင့်ခန်းသမားတွေပဲပြောတာကိုခံနိုင်အောင်ဆဲတာကိုခံနိုင်အောင်ကြတော့အရေးထိုးသွားတာဆန်းရဲဆဲတော့တုတ်ပြန်နေရင်ရင့်ကျက်မှုမရှိနိုင်ဘူးမတုတ်ပြန်ပဲနဲ့နေတာကြရင်လူပြောတော့ထုံသွားတာပေါ့နော်တကယ်တော့ထုံတာမဟုတ်ရင့်ကျက်လာတာမတုတ်ပြန်ပဲနဲ့နေတာဒါမဲ့ငတုံးလို့တော့နေလို့မရဘူးပေါ့နော်ကိုယ်တော်ပြပြောင်းလဲနေအောင်တော့ထူးစားဖို့လိုအပ်တယ်ဘယ်သူကဂိမ်းမဆိုင်ပါဘူးငါနေချက်နေအဲ့လိုတော့မလုပ်ရဘူးအဲ့ဒါရင့်ကျက်မှုမဟုတ်ဘူးရုံညံ့မှုလို့ခေါ်တယ်လူကရင့်ကျက်မှမြင်မြတ်တာကိုနော်အဲ့ဒါသူများရဲ့ပါဇက်ပြတ်မှာဘဝကိုမတိဆောက်ဖို့အများကြီးကြိုးစားရအောင်မယ်ဟုတ်ပြီအခုဦးဇင်းတို့လောက်ကိုလောမယ်ဆိုရင်လောက်ကိုလောက်ပါဘာကြောင့်ဦးဇင်းတို့စာသင်ပေးနေတဲ့ပုံကိုတယောက်ဆိုတော့လေဒါဝရထားရင်သူရဲ့အတွေ့ခေါ်တွေစာတွေဟာပျောက်ပြက်မသွားဘူးဆိုတာသိထားတာမလို့လောက်ပါလို့ပြောတာမလို့ရင်ဘာဖြစ်တော့ဘာမှဖြစ်ပါဘူးဟုတ်တယ်လေဘုသူ့ကိုသွားရရေးယူလို့ရမှာလေဗျနော်ဟုတ်ပြီအခုဝီထိနဲ့ပတ်သက်ပြီးပင်စာဒွါရဝီထိမျက်စိနားနှာခေါင်းရှာကိုယ်နဲ့ပတ်သက်ပြီးဖြစ်တဲ့အခါမှာဝိတ္တဘောဓိခေါ်မှာပေါ့နော်ဖြစ်ပုံနဲ့ပတ်သက်ပြီး၄ခုသင်ပေးခဲ့မှုတယ်အလွန်ထင်ရှားမထင်ရှားလုံးဝမထင်ရှားအဲ့ဒီ၄ခုရကိုရရမယ်ဒါမဲ့ဝီထိဖြစ်စဉ်ကိုစဉ်တော့သင်တဲ့အခါမှာနောက်ထပ်တစ်ခုထပ်ရဖို့လိုသေးတယ်အတိမဟံတစ်ချက်လုံးနဲ့မဟံနဲ့သုံးလာပြီးတော့သုံးလေးကအစကိုတိုင်ကလွန်ကပရိဒလေး30အာဒီ15ထိလွန်တိပရိဒရှားကိုရမယ်စာမေးပဲဖြစ်မယ်ဆိုတော့ဒါမိမ့်မယ်အတိမဟံတစ်ချက်လုံးမဟံနှစ်သုံးတာလေးကအစကိုတိုင်ကလွန်ကပရိဒ30အာဒီ15ထိလွန်တိပရိဒဝိထိကိုပြောရတယ်အတိမဟံပရိဒအတိပရိဒအလွန်ထင်ရှားမထင်ရှားလုံးဝမထင်ရှားရမယ်နော်အလွန်ထင်ရှားမထင်ရှားလုံးဝမထင်ရှားအလွန်ထင်ရှားဆိုတာဘာလို့အတိမန်တစ်ချက်လုံးထင်ရှားဆိုရင်နှစ်ချက်သုံးချက်လုံးပြီးတော့မထင်ရှားဆိုရင်
Lega ni do koti le nga chao kon shit ko chakubo. Pero tese adi sangati londi breakda low am tenja saying tese gan sangati tese sati sane sadam sali sanga chaku. Jago yame. Tamyalo mapibu pima usin of yame. It so that's a galonga a tita buengo goes up you by. Ikanani, Tido, Nido, Tondo, Lido, Kudo, the Sarusangaro, Canem, Madamia, Atida, when who goes up you by. Atida, Wingo, goes up you. As a David, a dim hands wing, a demand that aunt and shadow with him, I did not want to chamber. I did not want Bemasala lesson. Yoga Bibili, we tea a summer, a dida bowing salad, Belibia. Hobby, Mahanda, 10 shadows in. Ne down a demanda, not gentleman dungeons, a dida boy, a gentleman, a dida boy, a dida boy, don't gentleman. Below Harry Lepo, no, Milim, Mabune, Witty Chine, Piobia. It was some of Yonida. We don't, Liga Kodanga, Longa, Breda. Matinshade a una badebi. Mine kama, Witty between, Adida Boya, Legend Cogenti Pinade, Adida Boy, Legend Pimpiment, the Mongajan and Pimpiment, the Mochajan and Pimpiment, the Mokonajan and Pimpiment, people not the other Duma Hobo. We don't, the Saadi, Sangadi, Londi Breda, Lowa Matin Shade, a yard jaro, and Nezon said in Pide, Adida, like Sajay, the most Sadajan, the most Sanajan, the most Sadajan, the most Salajan, the most Sangajin Bono, Pime, Tajambo, Miesiga, Mini Dajin to do, Gini Dajin to do, safety Dajin, Madulo, and Nim Boajara. Kameli, Ara, we tea call it. Yamano. Adi Mahan the cello, Mahan, net down la. Lega asa, O danga, longa brida. Tessa adi, sangati, londi brida. Jaan, loba, Kuye, kandama, she needed, miesi nepadebi, pite kama. Pibongo, digo, diame. Yamena. Yameno, Gabeli. When it Zuna Dinale Jarol, a chip Shidwara, Sasajan on Nelly Kede. How's a Badu Malemshu? Nabai Dinala, Nadami Dinala, Joe Teoma, I don't know, Farmer Miana Dinawo, the guy you will be. Tabi maybe Maha Ludu Ati, Pini de Suro, Shimashi, Namashi, Tuluabe, a who's not. Chú tôi biểu mà bọn nó thì đầu tiên là bộ đoàn con đi bây giờ rồi cô tôi con làm một bộ là gì á lừa đồ bỏ rồi nó xem mà tên nó suy lên nào để rồi đi bây giờ tân nào đấy lâu gặp bien pi la ra yatha la ra tân nào gì cho chứ sao tiền à đấy ai giờ mà đi rồi ngay lại xây để pi lại bên mà nào cô Holo Dilo never. Tonight be the one. A lot of hours I had a bio. A lot of my chain and chai in the care of payment now. As Robia, do a say when Zame look at chain. Then I'm Bibo, terminal, Nila Doma, do a say when Zazo, Pidua. As a bien, and I love Jar, a young dog, Holo Diluna and Abio. A good ACB, and look on it. A on Dambia. Imojo to Mesa, Tito Abido, now Yard. Bajas or something can a candidate, Shaulada, go through a chain goes there, Melovene, Yadwara. They gone away. Now, these nails, say you down, Mabe, but done. Single piano chain that you went the other Mabe, but done. Kind of my thing about the loud Mabona. Oh, be Yamana. Adi Mahanda, Breda, Adi Breda, da Bali Sakabo, no? Alone Tinsha, Matinsha, Loa Matinsha, da Mima Sakabo, no? I'll be a dim Mahanda, Adida Buen, to China Samapo.
Manda so Adida Wenga, Najay, the more don't James Mapo. Pero Preda Yombono, Adida Wen, Lay Jenga Nivio, Go Jane Tibo, as a lay, Nan, Chow, Corn, Shit, Go. Pero the set Adi Sangati, the second is Sanga. Adi Preda, Lower Matinshade out so in. Dida Wen Sajenga Nida, Dida Wen, Sangajan de Shima board. The love Shina Mapono. Go Shinado. Segura Mapono, or Nane La Bilotin. Take an amle take an amle oh, by the man the Babus on you. Adult the neighbor and women do pure a pogo bono. Permanent than would Jatakama being the Ronso no, Mlody would not permanently. But you saw the Udia and Namet Humapao. Lubu, Lume, Maume, Mounty, Bahama Pau, Piro, Lubia the story bono. ပေါ်မြင်တဲ့မပါဘူးထပ်ပြောလို့မရဘူးလေဟိုးရှင်းရှင်းတော့ဘင်းတစ်ပတ်ပြောဘလို့တော့ပြောလို့ရမှာလဲဝိသိစိတ်ဖြစ်တဲ့ဟာကြီးကိုပြောလို့မရဘူးအဲ့ဒါကြောင့်သိပြင်းစရာကောင်းတာအဲ့လိုပြင်းစရာကောင်းတဲ့အရာကိုလေ့လာပြီးနောက်ထပ်ပြင်းနေဆိုမရှိတော့ဘူးခက်တာနားမလဲဘူးဆိုတော့လက်လျှော့လိုက်တတ်တယ်အဲနားမလဲဘူးထင်တဲ့ဟာကိုအောင်ဆက်ကြည့်လိုက်နားမလဲတာမရှိတော့ဘူးခက်တယ်ဆိုတော့လုပ်ကြည့်လိုက်ခက်တာမရှိတော့ဘူးလူဆိုတဲ့ပုံကအရာရာကိုလွယ်လွယ်ပဲလုပ်ချင်တာလွယ်လွယ်ပဲလုပ်တော့လွယ်လွယ်ပဲရမှာပေါ့လွယ်လွယ်ရတယ်ဆိုတာလူရဲ့ထင်တာတန်ဖိုးရှိမယ်လို့လွယ်လွယ်ရတယ်ဆိုရင်ရွှေဆိုတာပေါ်လာမှာမဟုတ်ဘူးဗရမ များဆိုတာပေါ်လာမှာမဟုတ်ဘူးကြောက်ဆိုတာပေါ်လာမှာမဟုတ်တူတယ်ရတာဘယ်မှလွယ်လွယ်မရဘူးပြောမှာပေါ့ရှင်ပြရင်သူတို့များတစ်ခါတစ်ခါဝင်ပိတ်တာနဲ့ချီဝဲတာအဲ့ပတ်စံလွယ်လွယ်ရခတာမဟုတ်ဘူးတမရတက်ခဲ့တာဟုတ်ကဲ့ပြောမှာနော်ဘယ်ဟာမှမလွယ်ဘူးတမရတိုက်တယ်ဆိုတာတော့မှဒါသူကတန်တရာနဲ့ရင်းရတာလေပိဿမှုကဘယ်ဟာမှအချောင်မရဘူးဗျလူတွေအတွေ့ထဲမှာအမလီသူတို့များကန်ကောင်းလိုက်တာတဲ့ခိုးဆိုးလူနိုင်ပြီးရတာများကန်ကောင်းတယ်ဆိုတော့အဲ့ဒါတခြားမဟုတ်ဘဝနဲ့ယဉ်ထားရတာတန်တရာနဲ့ယဉ်ထားရတာကိုကြတော့ကိုဆိုရင်ပေါ့နော်အစကန်ဆိုခံအချိန်နဲ့ယဉ်ထားရတာဘယ်ဟာမှအလကားမရဘူးနော်အဲ့ဒါခက်တဲ့ထင်တဲ့အောင်အာယုံစတယ်လွယ်သွားလိုက်မယ်နော်ဟုတ်ပြီအခုစမယ်ပေါ့နော်အတိမဟာတာယောစပြီအတိမဟာတာယောဒီပဲတိပိသာတအားထင်ရှားတဲ့အာယုံနဲ့ပတ်သက်ပြီးဖြစ်မဲ့ဝိတိမျက်စိကိုစမယ်ဒါဆိုရင်စက္ခုထွားလာစိတ်စင်မလို့ဝိတိပေါင်းတာမျက်စိနဲ့ပတ်သက်ပြီးအာယုံသိထင်ရှားတဲ့စိတ်အစဉ်ဘာသာပြန်လိုက်တယ်မျက်စိနဲ့ပတ်သက်ပြီးအာယုံထင်ရှားတဲ့စိတ်အစဉ်ဒါဝိတ္တပေါ်တိပဲဟုတ်ပြီနော်မခက်တော့ဘူးဗျမခက်တော့ဖြစ်စဉ်ကိုပြောတဲ့အခါမှာသူရဲ့အသက်အတိုင်းပေါ့နော်နံသက်ရုပ်သက်နံသက်ကတစ်ခုစီတစ်ခုစီသွားမယ်အလုံးကြီးတစ်လုံးကနံသက်ဟုတ်ပြီနော်အလုံးသေးသုံးလုံးပါမှာပေါ့ခဏငယ်3ချက်ခဏကြီးတစ်ချက်ခဏငယ်3ချက်ခဏကြီးတစ်ချက်စုစုပေါင်းခဏကြီး18ချက်ခဏငယ်50ချက်ဖြစ်ကိုဖြစ်ရမယ်ဟုတ်ပြီလူတယောက်ဟာမျက်စိကိုဖွင့်လိုက်ပြီဆိုတာနဲ့မြင်ရတော့မှာဒါပေမဲ့အတိမဟန္တာယောတားထင်ရှားတယ်ဆိုတာအဖြစ်တန်းထွက်တာပြောတာဖြူတယ်နေတဲ့ပြတဲ့ဝါတယ်ဒါဆိုရင်အရင်ကသူပတ်ခက်ဖို့ရမယ်တော့မဟုတ်မြင်ခက်ဖို့ရမယ်မမြင်ဖို့ရင်မထင်ရှားမထင်ရှားဆိုဟောရှင်ပြရင်မျက်စိကထင်းကနေမြင်တာလေထင်းကနေမြင်တာပြောတာမဟုတ်မြင်တာနဲ့သိတာကိုပြောတာရရမြင်တာနဲ့မသိဘူးမယုံမရှိနဲ့မသိဘူးမသိဘူးမသိဘူးသိဖို့မှသိတာဦးတို့ဦးစံတော့ဝဲနော်စကားတော်မပြီးတော့အရင်ကတော်ပြီးတယ်ဟိုတော်ကိုမပြီးတော့ကြောင်းလာတဲ့တခါပြောကြတယ်တော်ကိုမပြီးတော့ဟုတ်တယ်တော်မပြီးတော့ဟုတ်ပြီပြောပြမယ်ဦးစံတော့ဝဲဆိုတော့စားလေးရေးပြမယ်နော်လူရဲ့တွေးထဲမှာပေါ့နော်မြင်တာနဲ့သိတယ်လို့ပြောတာစက်လုံးပဲသိတာအဓိပ္ပာယ်မသိဘူးကြည့်အောင်ဒါတော့ပြောစရာမလိုမလေးရှင်ကလွယ်လိုက်တာလွယ်ကြစို့ဟာဒါကောပေါ့ဘယ်လိုလုပ်မှာအဲ့မင်းကလာရလာရအဓိပ္ပာယ်သိဖို့
khét rồi mấy miếng là miếng này thì bộ đồ sinh ra ra nó lỡ lầm nó đâu bu số bao nhiêu đi về mà phải biểu thì cái lại nát tay đồ đồ clan ta clan rồi à cắt tiếng của biểu đã lấy mà chỉ là cắt tiếng của biểu đã em lỡ lầm mà miếng đâu bu anh em bộ đi mà ta yo xin ta cho mình biểu ta trong biểu ta ta clanဟုတ်ပြီနော်အတိမှန်တာယုံမြင်တာနဲ့သိဖို့အတွက်ထင်ရှားတဲ့အောင်တကူဖြစ်ဖို့အတွက်တဲ့အရင်ကမြင်ဖို့ရမယ်ပြီးတော့အဲ့ဒီမြင်ခဲ့တာကိုလည်းအရင်ကတည်းကသိခဲ့ဖို့ရမယ်မသိဘဲနဲ့မရဘူးမှတ်ခဲ့ဖို့ရတယ်ဟုတ်လားလို့မှတ်ပြီးပြန်ကြည့်တဲ့အခါမှာဘာလေးပြန်ဖြစ်နေဦးမှာဗမာနိုင်ငံမှာကွန်ပျူတာဆိုတာအရင်ကမရှိခဲ့ဘူးလေဦးဇင်းတို့ကွန်ပျူတာမမြင်ဘူးတော့တီဗီပဲထင်တာပေါ့လူပြောတာ TV ကိုပြောတာအဲ့ဒါမြင်တာ TV ပဲထင်တာပဲပြီးတော့ကြောနှိပ်တာရှိတာလေအဲ့ဒါလက်နေဆက်မြင်ခဲ့ဘူးတာလေအဲ့ဒါ TV နဲ့လက်နေဆက်ပေါင်းထားတယ်ပေါ့ဒါပဲသိတာလေကွာအဲ့လိုတော့ပြောလို့မရဘူးဟောမင်းတော်တုံးတာပဲအဲ့ကွန်ပျူတာဘာပြောတာအတန်ကိုထူဆန်းနေပြီဟာကွန်ပျူတာတဲ့ငါတို့သိတာကွန်ဆိုတာပိုက်ကွန်ပဲသိတာပြစ်တာကကြည့်လိုက်လို့မမီတော့အဲ့ဒါသူကတွေးယူရတာတွေးလေးအာယုံကကြာလေဒါကြောင့်အတိမဟန္တာယုံဆိုတာတွေးနေလို့အချိန်ကြာနေတာနော်အခုကြာတွေးစရာမလိုဘူးဒါအတိမဟန္တာတော့ပြောတာဒါကြောင့်မို့နာကအတန်ဒီအတန်မျိုးကြားဖို့ရမယ်ပြီးတော့ကြားဖို့နဲ့မရဘူးဒီအတန်ကိုသိခဲ့ဖို့ရမယ်မြင်စရာလည်းဒီတိုင်းပဲမြင်ခဲ့ဖို့ရမယ်မြင်ခဲ့ဖို့နဲ့မရဘူးအဲ့ဒီအာယုံသိခဲ့ဖို့ရမယ်အဲ့ဒါမှတန်းအဖြစ်ထွက်မှာပေါ့နော်ရမယ်နော်ဒါဆိုအတိမန္တန်ကိုစကုဒ္ဒရာဝီတိဖြစ်ဖို့ဆိုရင်တော့တော်တော်လေးလေ့ကျင့်ထားမှာလေ့ကျင့်တာဆိုရေးပြတာပြောရမှာမဟုတ်အာယုံနဲ့ပတ်သက်ပြီးလေ့ကျင့်ထားမှာဟုတ်ပြီနော်အဲ့ဆိုရင်မျက်စိကအာယုံမြင်တာနဲ့တန်းသိတာအဲ့လိုအာယုံနဲ့မျက်စိနဲ့ထိတဲ့ခါမှာဖြစ်လာတဲ့စိတ်ဖြစ်စဉ်အတူကောက်ရေးတော့မှာနော်အတိတာဘဝင်ဖြစ်ပြီနော်ဝင်ကဆလနာဝင်ကိုပစ္စေတာဖြတ်ကိုပြန်မှဖြတ်လို့မရအတူကရေးပြီနော်အရှည်မရေးတော့ဘူးအတန်ကိုတော့အရှည်ပြောပြမယ်အတိတာဘဝင်ကဆလနာဝင်ကိုပစ္စေတာအာယုံနဲ့ပတ်သက်ဖြတ်ကိုဖြတ်ပြမယ်ဒီအာယုံမဲ့မြင်နေမယ်ဆိုရင်နောက်ထပ်မြင်စရာတစ်ခုကိုသူသိမှာမဟုတ်ဘူးဖြတ်ပြီးဒါပေမဲ့မျက်စိကအာယုံမြင်မယ်ဆိုရင်တော့ဖြတ်ဖို့ဝင်လာမှာဟိုအဲ့ဆိုရင်ဖွင့်ချလိုက်ပင်စားတော့ဝေဇံရတယ်ရေးရပင်လို့ရေးရရတယ်ပြီးတော့အတူကပပဲရေးတယ်ပြီးတော့စကုဝိညာဉ်မြင်ပြီးမြင်တာကိုလက်ခံမယ်တံပရိဆိုင်မာတနဲ့တန်တော့အဲ့ဒါမှတံပရိဆိုင်အဲ့ဒါတန်အခုတူနေမှာဆိုတော့ဟုတ်ပြီမြင်တာကိုလက်ခံလိုက်ပြီးလက်ခံပြီးစုံစမ်းမယ်အဲ့ဒါတန်ဒီရဏအဲ့ဒါကြောင့်နာတနဲ့တန်တယ်တန်ဒီရဏအပြည့်ထုတ်မယ်ဝုဘုထောသိပြီဗျာသိတော့ဘာဖြစ်လဲကြိုက်တာပေါ့သူသုံးတာဇာခုနှစ်ကျင်းဇောခုနှစ်ကျင်းအဲ့ဒီကောင်ပြဿနာရှာတာရှေ့ကဟာပဲဖြစ်နောက်ဆုံးလာမယ်တရားယုံကိုတချို့ကယုံလို့သုံးတယ်ဥစဉ်သုံးတာကြတာတလို့သူကသုံးတယ်တရားယုံနှစ်ကျင်းအခုကြောင်းထားတဲ့ဒါကကံအသေးကျန်တာကံအဟောင်းမျက်စိလေဒါမွေခဲ့တဲ့ပါလာလေခုမှဖြစ်လာတာမှမဟုတ်တာဒါအလုံးဒီကံအဟောင်းသူတို့ကြောင့်ကိုယ်တို့လည်းမဖြစ်ဘူးအာကိုယ်တို့လည်း
ဖြစ်ဘူးအတိတ်ကကုသိုလ်ကံပိုင်ကောင်းတာမြင်ရမယ်အတိတ်ကအကုသိုလ်ကံပိုင်မကောင်းတာကိုမြင်ရမယ်ကောင်းတာမြင်လို့ကုသိုလ်ဖြစ်ခြင်းမှဖြစ်လိမ့်မယ်မကောင်းတာမြင်လို့အကုသိုလ်ဖြစ်ခြင်းမှဖြစ်လိမ့်မယ်အလေးအကျင့်ပဲအဲကြောင့်ယောနိသောမနတိကာလစိတ်ကောင်းရှိတဲ့ပုဂ္ဂိုလ်တယောက်ဟာကံကိုအသစ်ပြန်မွေးလို့ရတယ်အတိတ်ကပါလာလို့မကောင်းတာမြင်လို့အကုသိုလ်ဖြစ်မယ်ဆိုဘုရားမဟောတာဘူးဖះရဟန္တာကြီးကြည့်ပါလားမကောင်းတာကိုသူတို့လည်းမြင်တာပဲလေသူတို့မှလည်းဇောဖြစ်တာပဲလေအကုသိုလ်ဖြစ်အောင်လားမဖြစ်ပါဘူးစကုဝိညာဉ်မဆရာတော်ကဒါကရိယာစကုဝိညာဉ်တန်လေးတန်နေနာဒါယဝိဘက်တွေစိတ်ပိုင်းကိုပြန်ကြည့်စကုဝိညာဉ်တွေတန်လေးဆိုင်တွေတန်ရဏသုံးကိုဝုထောဆောင်မနောရဝိဇ္ဇန္တာအာဟိကရိယာပြန်ကြည့်နော်ပင်စတော်ဝိဇ္ဇန်ဆိုတဲ့အာဟိကရိယာစကုဝိညာဉ်တွေကအာဟိအကုသလဝိဘရဲ့အာဟိကုသလဝိဘရဲ့ဒါကြောင့်ဘာကိုမြင်တယ်ဦးဇင်းတို့ထပ်မပြောထားသေးဘူးမြင်ရင်ဖြစ်တာကိုပြောသေးတာမြင်တဲ့ချိန်မှာဘာကိုမြင်လို့ဖြစ်တဲ့ဆိုရင်ဒါကုသိုလ်ကံကြောင့်ဒါအကုသိုလ်ကံကြောင့်တစ်ခါထပ်လာအောင်မှာဒါမြင်တဲ့အခါမှာဖြစ်စဉ်ကိုပဲပြောပြသေးတာဒါဆိုရင်စက္ခုနဲ့ပတ်သက်ပြီးကုသိုလ်ကံအကုသိုလ်ကံကြောင့်ဆိုရင်လက်ခံလဲကုသိုလ်ကံအကုသိုလ်ကံပဲလက်ခံမှာပေါ့စုံစမ်းလည်းပဲကုသိုလ်ကံအကုသိုလ်ကံပဲစုံစမ်းမှာပေါ့ဟုတ်ပြီနော်အဖြေထုတ်တဲ့ခါမှလည်းဒါကုသိုလ်ပါအကုသိုလ်ပါကုသိုလ်ကံကြောင့်အကုသိုလ်ကံကြောင့်ဖြေထုတ်ရတာပေါ့ဒါပေမဲ့ကုသိုလ်ဖြစ်ခြင်းမှဖြစ်မယ်အကုသိုလ်ဖြစ်ခြင်းမှဖြစ်မယ်ဒါကံအသစ်နော်ဒါကြောင့်မို့အတ္တတမ္မာပဏိတိအတ္တဆိုတာကိုယ့်ရဲ့စိတ်ကိုတမ္မာကောင်းဆိုတာပဏိတိထားတဲ့ဒါကမင်္ဂလာတရားထဲမှာပါတဲ့စကားအပြီးမှာစကားပြောစဉ်ယောနိသောမနတိကာရစိတ်ကောင်းထားအဲ့ဒါစိတ်ကောင်းဟာကံအသေးကိုမွေးဖွားပေးနေလို့အဲကြောင့်စေတနာဘေကဝေကမ္မံဝရာမိစိတ်နဲ့တွဲနေတဲ့စေတနာအလုံးကံပဲဒီမှာဇောနော်ခုနှလုံးဖြစ်တယ်ရှင်ဘုရားရဲ့တစ်လုံးလေးဖြစ်လို့မရဘူးလားကိုကတော့တစ်လုံးဖြစ်စေချင်တာပေါ့ရုပ်တဲ့မြင်တဲ့ခါမှာဖြစ်တဲ့ရုပ်တဲ့ကြည့်လိုက်18ချက်ရှိတယ်ကြည့်လိုက်ရုပ်ရတဲ့နာတဲ့ကြည့်ဒီတာဘဝင်ပြီးသွားပြီဒါနန်တဲ့ရုပ်တဲ့ကမစသေးဘူးမြင်မှမမြင်သေးတာသိမှမသိသေးတာအဲကြောင့်နန်ကတော့တစ်လုံးစီဖြစ်ပြီးပြက်ပေါ်ပြီးပြောက်သွားတာမှန်ပြီမဲ့ရုပ်ကတော့မမြင်သေးဘူးဘယ်အချိန်မှမြင်မှုဆုံးမလဲဆိုရင်ဒုတိယဒရာယောရဲ့ထီမာမြင်မှုဆုံးမှာဒုတိယဒရာယောရဲ့ဘေမှာမြင်မှုရပ်မှာအဲဒါမမြင်တော့ဘူးလားဆိုရင်ကြည်နေရင်ဆက်မြင်နေအောင်မှာပေါ့ဟုတ်ပြီနော်ဒါဆိုရင်တစ်ခုလောက်မြင်ကြည့်မယ်အခုသင်နဲ့တက်တဲ့လူအားလုံးဟာဗုဒ္ဓကိုယုံကြည်တဲ့လူတွေလို့ဦးဇင်းတို့ထင်ပါတယ်ဘာကိုယုံကြည်တယ်ပြောကိစ္စမရှိဘူးအမြင်ကိုပြင်လို့မရပါဘူးယုံကြည်မှုနဲ့မဆိုင်ဘူးဒါပေမဲ့ဗုဒ္ဓကိုယုံကြည်တယ်လို့ပြောတဲ့ပုဂ္ဂိုလ်တောင်မှအမြင်ကတဲ့ခြင်းနဲ့သွားကြုံရင်အကုသိုလ်ဖြစ်အောင်မှာပဲဘလောက်ပဲကြည်ညိုတယ်ပြောစိတ်ထဲမှာမကြည်တဲ့ခြင်းကဘလို့သွားကြည်ညိုမှာလဲဗျနော်အဲ့ဒါကြောင့်ဘာသာစကားပြောတာခက်တာပေါ့နော်ဟုတ်ပြီခက်ပြီမဲ့လည်း30ရှိတာသုံးရမှာပေါ့ဦးဇင်းတို့ဗုဒ္ဓဝါဒယုံကြည်တဲ့ဆိုပါစို့မြန်မာနိုင်ငံသားအားလုံးကဘာမှာရှိတဲ့လူတော်တော်များများသိတဲ့အရာတစ်ခုရှိတယ်အဲ့ဒါကရွှေတကုံပဲတော်တော်များများသိတယ်ဟုတ်ပြီရွှေတကုံရွှေတကုံပြောလိုက်တာ ਨੇ မျက်စိထဲမှာမြင်ပြီရောက်တဲ့လူတွေတားထင်ရှားတာအော်တောင်ကုန်းမှာရှိတဲ့ရွှေတွေရှိတဲ့ဇေဒီကြီးကိုရေးတာရွှေတကုံနာမည်ရေးပြတာနော်ဒါမြင်တာကဇေဒီသွားမြင်တာဘာဖြစ်လို့အရင်ကမြင်ခဲ့ဖူးတာကိုဒါကြောင့်အခုရွှေတကုံရဲ့ဦးဇင်းတို့ဇေဒီနေနဲ့မြင်ကြည့်လားမြင်မှသူကစကုဝိညာဉ်စိတ်ဖြစ်မှာကိုမြင်ကြည့်လားမြင်တဲ့အခါမှာကိုယ့်ရဲ့စိတ်ထဲမှာဘာဖြစ်လဲကမေးကြည့်ကိုယ်ကကြည်ညိုတာကိုစိတ်ထဲမှာလေးပျော်လိုက်တာကျဉ်းနှံ့လိုက်တာ
အဲ့ဒါရသူတို့ချမ်းမဟုတ်သူတို့အုပ်စုဇောအုပ်စုခေါ်တယ်ဒါပေမဲ့ခါမှလည်းမစင်စားတော့ပြောတတ်ဘူးပေါ့နော်နောက်နောင်ဆိုရင်လေဖျားဖူတာပဲဖြစ်ဖြစ်တရားနာတာဖြစ်ဖြစ်တစ်ချက်လောက်ပြန်ကြည့်ပြီအဲ့ဒါစိတ်ဓာတ်နိဗ္ဗာန်ပဲကိုယ်စိတ်ကိုပြန်ကြည့်တယ်ငါရဲ့စိတ်ကဘာဖြစ်သွားတာလဲအဲ့မှာပျော်ရွှင်မှုလေးပတ်ခနဲ့ပါသွားတာစက်တိုက်ပျော်နေတာရှိကောင်းရှိမှာပေါ့အဲ့ဒါစက်တိုက်ဖြစ်နေလို့ဒီစိတ်ကစက်တိုက်ဖြစ်နေရင်စက်တိုက်ပျော်မှာပေါ့အဲ့လိုကြားတဲ့စကားလာပြောရင်အဲ့ဒီအာရုံပြောက်သွားလို့အတန်ဖက်ပါသွားရင်တော့တမျိုးပေါ့ဟုတ်ပြီဖျားကိုမြင်တယ်ပေါ့မြင်တာလေအဲ့လိုမျိုးဖျားနဲ့ပတ်သက်ပြီးမြင်ရပြီဆိုရင်အတိတ်ကကုသိုလ်ကံပါလို့ဒါဆိုရင်မယုံတဲ့ပုဂ္ဂိုလ်ကရောမြင်ရင်ကုသိုလ်ကံမဟုတ်တာဟုတ်တယ်ကောင်းတာကိုမြင်ရရင်ကုသိုလ်ကံကြီးပဲသူကအာယုံမှာအိဋ္ဌအနေဌာနှစ်မျိုးရှိတယ်အိဋ္ဌပါမန်လိုအပ်တာသမင်းဟင်းဝိုးစရာနေစရာအဲ့ဒါအိဋ္ဌလူကျင်လို့တရားမှမရှိဘူးလူကိုလူကျင်တဲ့အဲ့ဆိုသမင်းကိုစားကျင်တာလေးစားရရင်သူတို့အိဋ္ဌဒါအတိအိဋ္ဌတအားလူကျင်တာမဟုတ်ဘူးနော်ဟုတ်ပြီနောက်ထပ်တစ်ခုလာမယ်အတိအိဋ္ဌဘဝမှာကုသိုလ်ပြုတဲ့လူကိုလိုအပ်တာယတနာ၃ပါးဒါကကိုးကွယ်ယုံကြည်မှုနဲ့ဆိုင်တာဒါတည်းမကဘူးဒါဘာသာနဲ့ပဲဆိုင်တာလေလူတွေသုံးတဲ့ယတနာရှိသေးတယ်ယတနာတွေသိလို့ကျင်တာပေါ့ရွှေဆိုရင်ထုတ်ကြွလို့ရတယ်လေစိတ်နဲ့ထုတ်ကြွလို့ရတယ်လေအဲဒါလူတွေမှာထက်တန်းကြတယ်လို့သတ်မှတ်ထားတဲ့ယတနာလေးရှိတယ်သန္တရာအတွက်ထက်တန်းကြတဲ့ယတနာလေးရှိတယ်သန္တရာအတွက်ထက်တန်းကြတဲ့ယတနာဆိုတာကဗုဒ္ဓယုံကြည်တဲ့ပုဂ္ဂိုလ်အတွက်တန်ဖို့ရှိတာလေဒါပေမဲ့ရွှေစိန်ဗရမ ्या အဲ့ဒီယတနာဘယ်ဘာသာကိုဝဲလိုချင်တာကြီးပဲဘာဖြစ်လို့တန်ဖို့ကြည့်လို့အဲ့ဒါအတိအိဋ္ဌခေါ်တယ်အဲ့ဒါတွေမြင်တဲ့အခါမှာစိတ်ကလေတိတ်ကျေနပ်တာပဲအဲ့ဒါကြောင့်အတိအိဋ္ဌမြင်နေရမြင်ရင်တော့မြင်ခြင်းနဲ့လေဘာလေးစားခြင်းနဲ့တာမန်ပဲဒါကြောင့်အိဋ္ဌရောအတိအိဋ္ဌရောအဲ့ဒါအလုံးဟာကုသိုလ်ကံကြောင့်တဲ့အနိဋ္ဌမကောင်းတဲ့အာယုံတွေမျက်စိကမြင်တဲ့အခါမှာကိုမကြိုက်တာပြောတာမဟုတ်ဘူးနော်ပုံတူနေတာတွေစုပ်ပြတ်တတ်နေတာတွေကိုမကြိုက်တာတော့ပြောလို့မရဘူးဘလောက်ပဲတချို့ကတတရဝထဘလောက်ပဲကောင်းတဲ့အရာဖြစ်ဖြစ်ကိုမကြိုက်ရင်လူတွေကအကုသိုလ်ကံကြောင့်ထင်တာမဟုတ်ဘူးကိုမကြိုက်တာနဲ့အာယုံကကံပြောင်းမသွားဘူးကိုကြိုက်ခြင်းမကြိုက်ခြင်းနဲ့မဆိုင်အာယုံကောင်းခြင်းမကောင်းခြင်းနဲ့ပဲဆိုင်တာအာယုံမှာအနိဋ္ဌဆိုတာကြံသေးတယ်အနိဋ္ဌဆိုတာလူတော်တော်များများမကြိုက်တာလူတော်တော်များမကြိုက်တာဆိုဥစဉ်တော့ချွင်းချင်နေပြောရတာကိုတချို့ကမကောင်းပြီမဲ့ကြိုက်နေတာမျိုးရှိတယ်လူသားတာပဲဖြစ်ပါဒါမကောင်းဘူးကြားတာကအဆင်မပြေဘူးဒါပေမဲ့ကြိုက်တဲ့ပုဂ္ဂိုလ်ရှိတယ်ဒါဆိုသူတို့အတွက်ဆိုတော့တမျိုးပေါ့ဒါပေမဲ့အဲ့ဒါအနိဋ္ဌယုံမဲ့နော်သူကဘလို့ပဲအိဋ္ဌပြောအနိဋ္ဌရောမလို့ခြင်းဘူးလေသူလည်းမလို့ခြင်းဘူးဒါပေမဲ့မုံလို့ကြိုက်တယ်လို့ဖြစ်သွားတာဟုတ်ပြီနော်အာယုံကအိဋ္ဌပါမန်အာယုံရှိမယ်အတိအိဋ္ဌသိတန်ဖို့ရှိတဲ့အာယုံရှိမယ်ပြီးတော့အနိဋ္ဌကိုယ့်အတွက်ဘာမှတန်ဖို့မရှိတဲ့အာယုံရှိမယ်အာယုံ၃မျိုးထဲမှာကုသိုလ်ကံကြောင့်ဆိုရင်2မျိုးအိဋ္ဌပါမန်လိုအပ်တဲ့အရာအတိအိဋ္ဌတကယ်လိုအပ်တဲ့အရာဟုတ်ပြီနော်ဒါဆိုရှင်မြတ်ဆင်းရဲသားဆိုရင်ခမင်းကတကယ်လိုအပ်တာမဟုတ်ဘူးဒါသူ့အတွက်တကယ်လိုအပ်တာလေလူတိုင်းအတွက်တကယ်လိုအပ်တာမှမဟုတ်တာဟာရှင်မြတ်လည်းမဟုတ်သေးဘူးနော်စားစရာကမရှိရင်သေမလေးကိုတို့ကခက်နေတာလေသူတို့တွေမခက်တာရှိတယ်လေတာမန်ပုဂ္ဂိုလ်တွေမခက်ဘူးဒါပေမဲ့လူတိုင်းတွေယတနာခက်တယ်အဲ့လိုပို့ပေးရတာလေသမင်းတပကံကို100နဲ့သို့မဟုတ်1000နဲ့ရမှာရွှေကြတာဘာ1000နဲ့လုံးမရနော်အဲ့ဆိုရင်ဦးဇင်းတို့မြင်ကြည့်မယ်ရွှေကုံ
ဥစ္စာဗုဒ္ဓဝါဒအတွက်ပဲဖြစ်ဖြစ်ဘယ်သူတွေပဲဖြစ်ဖြစ်သန္တနာမှာရှားပါတဲ့အရာတစ်ခုပေါ်လာတာတွေ့ရတာမို့လို့သူကအတိအိဋ္ဌာဒါဆိုသိကြတယ်ကုသိုလ်ကံထူးတယ်လို့ပြောတာထူးခြားတဲ့ကုသိုလ်ကံရှိလို့မြင်ခွင့်ရတာအဲ့ဆိုရင်ကုသလဝိဘေကုသိုလ်ကံကြောင့်မြင်တာဒါဆိုအတိတ်နဲ့ဆိုင်သွားပြီပင်စတော်ဝိဇ္ဇာကကုသိုလ်မဟုတ်ဘူးနော်သူကကရိယာစပြီကုသိုလ်စကုဝိညာဉ်ဒါဆိုအာဟိကုသလဝိဘေစကုဝိညာဉ်တိတိကျပြောအဲ့ဒါကြတော့အာဟိကုသလဝိဘေစကုဝိညာဉ်အာကုသလဝိဘေတံပေဆိုင်အာကုသလဝိဘေတံတေရဏဘာလို့ဆိုမြင်တာကကောင်းခဲ့ရင်လက်ခံစုံစမ်းတာလည်းကောင်းတာပဲပေါ့ဝိထောကကောင်းတာမကောင်းတဲ့မဆိုင်ဝိထောကကရိယာသူ့လောကဆုံးဖြတ်ပေးမှာလာပြီဆိုဘာဖြစ်မှထင်လဲရှုရပုံမြင်လို့ကုသိုလ်ဖြစ်မှာပေါ့အဲ့ဒီကုသိုလ်ဖြစ်တဲ့နေ့မှာကွာသွားတာဗျာသီးလေးလေးကုသိုလ်ကမြင်မလေးလေးပဲကုသိုလ်မြင်မှတော့ပြောဒါသက်ပြောတာမဟုတ်ဘူးကုသိုလ်စိတ်၈ပါးရှိတယ်ဗျာအဲ့မှာသုံးလို့ရသွားပြီမဟာကုသိုလ်စိတ်၈ပါးဥစ္စနုတွေပြောတာမြင်ပြီးဖြစ်တဲ့ကုသိုလ်ထက်မှလေရူပကုသိုလ်အရူပကုသိုလ်လောကုတ္တရာကုသိုလ်မပါဘူးအဲ့ဒီကုသိုလ်ကကျင်ပြီးမှဖြစ်တာဒါပေမဲ့ကာမကုသိုလ်ကမြင်ပြီးလဲဖြစ်တယ်ကြားပြီးလဲဖြစ်တယ်ဟုတ်ပြီကုသိုလ်၈မျိုးရေးမယ်နော်ရှုရပုံမြင်တဲ့အခါမှာဖြစ်ပြီးကုသိုလ်၈မျိုးကုသိုလ်၈မျိုးမှာသောမနတာညာတန်အာသင်္ခါရိကသမဏတာညာတံသာသင်္ခါရိကပြီးတော့သမဏတာညာဝေအာသင်္ခါရိကသမဏတာညာဝေသာသင်္ခါရိကဒါသမဏတာနဲ့ဆိုင်တာပြီးတော့နောက်ထပ်လာမယ်ဥပ္ပခာညာတံအာသင်္ခါရိကဥပ္ပခာညာတံသာသင်္ခါရိကဥပ္ပခာညာဝေအာသင်္ခါရိကဥပ္ပခာညာဝေသာသင်္ခါရိကအတူကပြောတာပေါ့နော်သမဏတာတာကိုညာနာတပြောအာသင်္ခါရိကပြောလိုက်တာဘာဖြစ်လို့သိနေလို့အာသင်္ခါရိကဘယ်သူမှပြောစရာမလိုပဲနဲ့ဘုရားရဲ့ဂုဏ်ကိုသိနေတာဟုတ်ပြီနော်အဘုံပြောတာမဟုတ်ဘူးဗမာတွေခုထိမကွဲသေးဘူးအဘုံရှိခိုးတယ်ပဲထင်တာရောဖြိုမြင်တယ်ပဲထင်တာရောလွယ်လိုက်တာအဲ့ဒါကစေတီမြင်တဲ့အခါမှာကုသိုလ်ဖြစ်ဖို့အတွက်ပုံဖော်ပေးထားတာဓာတ်တော်ထထားရင်ဓာတုစေတီပေါ့တရားရှိရင်ဓမ္မစေတီပေါ့ဒုတုတွေလောက်ထားရင်ဩဒေသစေတီပေါ့ပြီးတော့ဘုရားသုံးဆောင်ဆိုရင်ပရိဘောဂစေတီပေါ့ရှုတော်ဘုရားကဘုရားရှင်ရဲ့အသုံးဆောင်တွေရှိတာမို့လို့ပရိဘောဂစေတီဆံတော်ရှိတာမို့လို့ဓာတုစေတီဒါမှမဟုတ်မြင်တာရွှေပဲမျိုးအဲ့ဆိုသေးကြတယ်ညာနာတန်ပြောမဟုတ်ဘူးညာနာအဝိပြောဒါဆိုရင်ပုံမြင်တာနဲ့ဂုံမြင်တာကွာသွားတယ်ဗျပြောနေတာချင်းတူတူပဲစိတ်ထဲမှာကျဉ်းနေတာချင်းတူတူပဲဘာဖြစ်လဲသောမနတပဲလေဗျာသင်ပေးခဲ့ဘူးပါတယ်စိတ်ပိုင်းမှာတုံးကအခုဘာကြောင့်ပြန်ပြောလဲဆိုတော့မေကောင်းလဲမေ့နေနိုင်တယ်လို့အသစ်တက်တဲ့ပုဂ္ဂိုလ်လဲရှိနေနိုင်လို့ဟုတ်ပြီသောမနတ၄ချက်ရှိတယ်စိတ်ထဲမှာကြီးနေတာဒါမဲ့ကြည်တာတယောက်နဲ့တယောက်မတူဘူးကိုယ့်ကိုကြည်တာရှိတယ်သူများပြောလို့ကြည်တာရှိတယ်ကိုယ်တော့မသိပဲဘေးကနေပြောပြတာလေဟိုးဘုရားရဲ့ဂုံဆိုတာဒီလိုဒီရွှေဂုံစီဒီမှာဘလို့ထဲတာစသည်ဖြင့်ပြောတဲ့အခါမှာကြီးညိုရင်တမျိုးကိုဆိုရင်အာသင်္ခါရိကပြောလို့ဆိုရင်သာသင်္ခါရိကသိရင်ညာနာတံပြောမသိရင်ညာနာပြောဒါဆိုရွှေဂုံဘုရားပဲရုပ်ဒီဥပ္ပုံနဲ့ဆောက်ထားပဲမြင်ညာနာဝိပယောအဲ့လိုမျိုးပဲနဲ့ဂုံတိမြင်ရင်ညာနာတံပြောဇောဆိုတဲ့ခုနှစ်ချက်တူတူပဲဒါမဲ့အရေးသွေးကွာသွားတာဒါဆိုရင်ကံပြန်ပြီးရင်လည်းပဲကွာမှာပဲဒီမှာဥပက္ခကြတော့ဘယ်လိုလုပ်မလဲမှန်တယ်ဖះကိုနေတန်းသွားနေတဲ့ပုဂ္ဂိုလ်တဖြည်းဖြည်းနဲ့ဒီနေ့မှာရော့ရင်ဥပမာပြောကြလို့ကိုဘကလို့ပေါ့ပြီးရင်အဲ့မှာမိုက်သွန်တဲ့ပုဂ္ဂိုလ်တွေတမီစီလက်တဲ့ပုဂ္ဂိုလ်တွေနေတန်းရောက်နေရင်
ရောမှမသိရောသွားတယ်လေဗျာဘာဖြစ်လို့ရောတာလဲတို့ပဲသိမှာပေါ့လေကိုတော့ဘယ်လိုသွားသိမှာတော့ဒါကြောင့်ဥပ္ပခါလည်းရှိတယ်သမဏလည်းရှိတယ်ကုသိုလ်က10မျိုးထိဖြစ်နိုင်တာကိုယ်မှဖြစ်တဲ့ကုသိုလ်ပြန်ကြည့်နောက်မှပေါ့နော်မြင်လို့ဖြစ်ဖြစ်ကြားလို့ဖြစ်ဖြစ်တဲ့ကုသိုလ်ဒီနံပါတ်1ပဲဖြစ်နေစီရမယ်ဘာဖြစ်လို့နံပါတ်1ဖြစ်နေစီရမှာလဲလို့မေးရင်ပေါ့နော်1လောကီပိုင်းဆိုင်ရာအကျိုးပေးတဲ့အခါမှာစัจ java ဝရီမင်းတီဖြစ်စေနိုင်တာတဲ့ဘာမှအချိုးမပြေပဲနဲ့လူကြီးဖြစ်လာတာမဟုတ်ဘူးမွေးရပါကိုကလူကြီးဖြစ်လာမဲ့ကံပါတာလူစံမလို့ခိုးစံလို့နှိုက်စံလို့တိုက်စံမလို့ဘာမှလုံးစံမလို့ပဲနဲ့ပြီးတော့လူဆိုးတွေအုပ်ချုပ်စံမလို့ဘူးစัจ java ဝရီမင်းဆိုတာသူရဲ့လောကပြောမလားသူရဲ့အုပ်ချုပ်မှုပြောမလားနိုင်ငံတိုင်းတောင်မှလေတောင်ကျုံးနိုင်ငံပြောတာမဟုတ်ဘူးเนาะမြောက်နိုင်ငံရှိမယ်ဟိုမှာပြောတာမဟုတ်တော့တောင်ပိုင်းမြောက်ပိုင်းပြောတာမဟုတ်ဘူးအရှေ့ကျုံးရှိမယ်နောက်ကျုံးရှိမယ်မြောက်ကျုံးရှိမယ်အဲ့ဒီကျုံးတွေကတဲ့အဲ့ဒီစัจ java ဝရီမင်းကိုတန်းတာတာတဲ့သူတို့ကိုလာအုပ်ချုပ်ပါတော့သူတို့လာအုပ်ချုပ်ပါတော့ဘာဖြစ်လို့အုပ်ချုပ်ခိုင်းကျင်တာလဲဆိုတော့သူသာလာရင်ခုံရှိလို့မှန်တာပေါ့နာမည်ကြီးတဲ့ပုဂ္ဂိုလ်လာရင်တော့လမ်းတော့ဖြစ်တာအမှန်ပဲမယုံစမ်းကြည့်လိုက်ဘာမှမိုးတဲ့ပုဂ္ဂိုလ်သွားလို့တော့လမ်းပါပျောက်သွားမှာမတူပါဘူးခင်ဗျာသူလာပြီဆိုရင်အိုးချမ်းသာလွန်းလို့တဲ့အဲ့ဒါပြည်သူတွေကနေတော့ဥပမာဆိုပါစို့ဗျာအတောင်ကျုံးမှာစัจ java ဝရီမင်းပေါ်တယ်ဆိုပါစို့စัจ java ရနိုင်နဲ့သူကမြောက်ကျုံးသွားတယ်မြောက်ကျုံးကလူတွေအားလုံးကစုပြီးတော့အရှင်မင်းကြီးကျွန်တော်မျိုးတို့ကိုအုပ်ချုပ်တော်မူပါငါကိုအတိမတ်ပြုပါပြောစရာမလိုဘူးငါကိုကံကအတိမတ်ပြုပြီးသားမို့လို့နင်းတို့ကလက်ခံပေးအောင်မယ်ဥပဒေမထုတ်ဘူးမိဘကိုလှုပ်ကြွေးကြမေတ္တာမပြတ်နဲ့မလေးဗမာနိုင်ငံမှာလို့ဥပဒေကိုထောင်ထဲချီရှိမှမထင်နဲ့ဥပဒေများလေးရုံမာလေးပဲနော်မတူဘူးအဲ့လောက်ထိကိုလူထဲမှာစင်ပြောတာနော်အဲ့လောက်ထိထက်တန်းကြားတဲ့ကုသိုလ်ထိပေးနိုင်စွမ်းရှိတာကသောနာတကိုညာနာတအာသင်္ခါရိကတခုတည်းဒါလောကီလောရာကြီးကြစို့သောနာတကိုညာနာတအာသင်္ခါရိကပါတဲ့ပုဂ္ဂိုလ်တွေကတဲ့သူများကအသေးအံသင်နေတဲ့ခါမှာသူကသင်စရာမလိုပဲနဲ့သိနေတာမျိုးရှိပါလားကိုမီးထွင်သွားတဲ့ပုဂ္ဂိုလ်သူ့ဘယ်သူသင်ပေးလို့လဲသူထွင်နိုင်စွမ်းရှိတာဩစရာပဲကံတွေကသူလုံးလိုက်တဲ့အရာအလုံးလူတွေကလက်ခံတဲ့ကျင်းတတ်တယ်ဆိုပါစို့အခု Graham-Bell ဟောiPhone နဲ့ပတ်သက်တဲ့ Steve Jobs ကိုပြောတာလေတယ်လီဖုန်းနဲ့ပတ်သက် Graham-Bell ကိုညင်းလို့မှမရတာသူတို့ဘယ်သူသင်လို့လဲမသင်ဘူးသင်စရာမလိုဘဲနဲ့တတ်တာဟောလောကဓာတ်ပိုင်းမှာဆက်ကြတော့လေမက်ဖို့ကိုလွယ်လွယ်ကူရတာတဲ့မြင်တာချင်းတူဘာကွာသိကွာသွားတာဒါကြောင့်သိအောင်သင်ထားတဲ့ပုံကိုယ်တွေကဘတ်တော့မှအရှုံးမရှိဘူးမြင်လေးသိလေးပုံမြင်လေးပဲနော်အဲ့ကြောင့်ပြင်ရတယ်ကုသိုလ်ဆိုတဲ့စကားနဲ့ဖျားမသွားနဲ့ဒီမှာကုသိုလ်ကြီးပဲ၈ပါးစလုံးသင်္ကေတမှာပါတယ်လေနံပါတ်3ကာမသောနာ24ပါးထဲမှာမဟာကုသိုလ်၈ပါးမှာပဲ၈ပါးမဟာကရိယာ၈ပါးတန်းစီပြီးသွားတာမသိဘဲနဲ့လောက်ခဲ့တာဘယ်တော့ကြာခဲ့ပြီလဲချွေုံဖျောက်မြောက်တာကြာလို့တော့ဖိုးမှာပါလေဘာစိတ်နဲ့ဖူးချင်တာလဲပြောဖျားကိုလွမ်းလို့ဖျားရဲ့ဂုံကိုအောင်ပြီးတော့ဒါမကြလို့သွားတာလားမေးကြည့်ပေါ့နော်မတူဘူးတားကွာသွားတယ်ဒါဆိုတကယ်လို့များပေါ့နော်သောမနတညာနာတအာသင်္ခါရိကစိတ်ဓာတ်မှလည်းကြီးနေတယ်အတိလည်းရှိတယ်ဘယ်သူမှမခိုင်းပဲနဲ့ဘုရားဖူးနေမဲ့ပုံကိုတယောက်ရဲ့ပုံစံကိုနည်းနည်းမြင်ကြည့်လိုက်ဆူနေမလားငြိမ်နေမလားဆိုတာဆူဖို့သူမှချိန်မရှိဘူးညာနာတပြောဉာဏ်ကဘုရားရှင်ရဲ့ဂုဏ်ကိုအာယုံပြုနေတာမို့လို့အတန်မထွက်ဘူးကွာလိုက်တာဒါဆိုရှေ့တော့ဘုရားခဏသွားကြည့်ဗုဒ္ဓဘာသာဘာလို့နာမည်ခံထားတဲ့ပုဂ္ဂိုလ်တွေအလုံး
孤独撇的慢慢孤独撇的帮人没读过阿拉说的呗。面大人读的撇的大人没读过，阿这个干巴大人读的，被说爸妈撇的干没读了，那个嘛也没干没读过，这样。那么说是那对他那样，地方嘛，准备就对那的。ตัวกันน่ะဒီဘဝလို့ပြောတဲ့အတွက်အချိန်ကြာကောင်းလဲကြာသွားမှာပေါ့အခုလဲဖြစ်ကောင်းဖြစ်မှာပေါ့တေချာတော့ဒီဘဝပြီးတော့ဒီမှာအကန့်300လောက်ထားတာကိုကံအစ်စ်တွေနော်ကံအစ်စ်မို့လို့ပေးတာပေါ့ကံဟောဘာလို့ပေးမှာတော့ကြည့်အောင်2 3 4 5 6အလဲစော5ကျဲအဲ့ဒီစော5ကျဲကတတိယဘဝစာပြီးတော့ရှင်မြတ်ကြောသွားတာမဟုတ်သေးဘူးလေပထမပြီးတော့ဒုတိယလာမှာပေါ့ဒါပထမဒီဘဝဒါကဒုတိယနောက်ဘဝဘယ်ကပိုရေးကြည့်တယ်ထင်တယ်ကိုယ့်ကိုပြန်မေးပေါ့သူများတော့မသိဦးဇင်းတို့တွေ့ပေါ့နော်ဒီဘဝမှာသိရေးမကြည့်တော့ဘာလို့နေဖို့တဲ့သေဖို့ကနီးနေပြီမပေးပါနဲ့တော့ကောင်းတာတွေပေးဆိုင်ရှင်ထားလိုက်ပါဘာဖြစ်လို့လဲသိမကြတော့ဘူးထိပေါက်ပြီးသေမဲ့ကိစ္စဖြစ်တော့မထွက်သေးဘူးသင်တစ်သောင်းပေါက်တယ်တဲ့ဒါမဲ့လေဖြတ်ပြီးသေသွားပြီတဲ့နှုံးလေဖြတ်ပြီးသေသွားပြီဘာလို့မှာတော့ဒါကြောင့်မို့ဒီဘဝမှာကြိုးပေးတာသိအားမသန်ဘူးဒါမဲ့ကံကောင်းတာဒီဘဝလူဖြစ်နေတော့သိအရေးမကြီးပြန်ဘူးနောက်ဘဝကျတော့အရေးကြီးတယ်နောက်ဘဝဒုတိယဘဝလေရှင်မြတ်ရဲ့လေစော5ရဲ့ဒုတိယဘဝပေးတယ်မို့အနန္တရတ္တိကအားနေတယ်သူကပထမဆုံးဖြစ်တဲ့တတ္တိမို့လို့ဇောကလေပထမဆုံးဖြစ်တာမို့လို့သူကဘာအားမှမရှိတော့သူအကူခေါ်ရတယ်တဲ့ဘာအကူလဲဆိုတော့တစ်အနာဂံယန္တာဖြစ်ခြင်းဆိုတဲ့ဂုဏ်နှစ်နိရောဓသမဘက်မှာထားခြင်းဆိုတဲ့ဂုဏ်ပြီးတော့ကောင်းတဲ့ဘက်က3စေတနာထက်သန်ခြင်းဆိုတဲ့ဂုဏ်4လှူပဲဝတ္ထုသန့်ရှင်းစင်ကြယ်ခြင်းဆိုတဲ့ဂုဏ်ရေပြောင်စေတာမဟုတ်ဘူးတမ္မာအာဇီဝနဲ့ရတဲ့ပစ္စည်းဖြစ်တာပြောတာဘာဖြစ်လို့ဒီအကြောင်းတွေပြဖို့လို့သူကပထမဆုံးဖြစ်တဲ့ဇောကုသိုလ်ဇောပထမဆုံးဖြစ်တာလေပထမဆုံးဖြစ်ဆိုသူက brand new ပေါ့အသက်ကလေးလေဘာမှတော့လို့မရသေးဘူးလေအဲ့ဒါကြောင့်သူကအကူအများကြီးလို့တယ်ဒါဆိုရင်ဒုတိယအသစ်ကြောင့်ရလာတဲ့အကျိုးပဲရှိသေးတာလေ1 2 3 4 5အားကနေတာမို့လို့တဲ့ဒုတိယဘဝမှာကောင်းအောင်မပေးနိုင်ဘူးဒါဆိုရင်ပထမဆုံးကြတော့ဇောအဆုံးသတ်ပြီးနောက်ဆုံးပဲအရှိန်နဲ့တွန်းလိုက်တာမို့လို့အားကောင်းတာတဲ့ဒါကြောင့်ဒုတိယဘဝမှာအကျိုးပေးနိုင်တယ်တဲ့ပထမဆုံးကအလဲဆုံး5ချက်ကတတိယဘဝမှာနိဗ္ဗာန်မရောက်မချင်းဇက်တိုက်ပြီးနေမပြောတာမဟုတ်ဘူးအကြောင်းတိုင်းဆိုင်မှာအကျိုးပေးမှာဒါဆိုရင်စိတ်ကောင်းမွေးဖို့လိုအပ်တာပေါ့စိတ်ကောင်းမွေးဘလို့အကြောင်းတော့တိုက်ဆိုင်မှာတော့ကောင်းတဲ့အကြောင်းတိုက်ဆိုင်ရင်ကောင်းတဲ့အကျိုးပေးမှာပေါ့မကောင်းတဲ့အကြောင်းတိုက်ဆိုင်ရင်မကောင်းတဲ့အကျိုးပေးမှာပေါ့တဲ့ဒါဆိုရင်ဦးဇင်းတို့ဖျားဖူးတယ်ဆိုတဲ့စကားရဲ့အောက်မှာဒီမကြီးအကျိုးတွေကနေတာမဟုတ်ဘူးအဲ့ဒါကိုလေဖျားဖူးတယ်ဆိုတဲ့စကားနဲ့ချိတ်ပါအောင်ငါပုံစံကြလားလုံနေကြတာကံချဖို့ကောင်းတာဟုတ်ကိုရှင်မြတ်ရေကျမ်းမနေဘူးလားမကြိုက်လို့ပြောတဲ့စကားနည်းနည်းတော့ကျမ်းမှာပေါ့ဖျားဆိုတဲ့ဟာအတိအိဋ္ဌာယုံတော့ဗုဒ္ဓဝါဒကိုယူတယ်ဆိုတဲ့ပုဂ္ဂိုလ်ဖျားကိုကြည်ညိုဆိုတဲ့ပုဂ္ဂိုလ်ဒါပေမဲ့လေဒီလူကြီးကတော်တော်လေတယ်ဗျတိုင်မှုပဲပြောဝန်ကြီးပဲပြောအနားရောက်လာရင်လေတက်ပရဲ့ချင်းဘယ်သူမှပြောဘူးဒီလိုလုပ်ရင်ဘယ်သူမှမလုပ်ရဘူးချက်ချင်းဖန်ခံမှရောက်လာကြောက်တယ်အဲ့ဒီလူတွေကြောင့်ကံကောင်းဖို့မသိကြဘူးဒါပေမဲ့ရှုတော်ဘုရားဖူးခြင်းဆိုတဲ့အကြောင်းကြောင့်ဒီဘဝလည်းအကျိုးပေးနိုင်တယ်နောက်ဘဝလည်းအကျိုးပေးနိုင်တယ်နောက်ဘဝတွေမှာအကျိုးပေးနိုင်တယ်ဘာဖြစ်လို့ထပ်မတွေ့လဲညာနာတန့်ပြုတ်ဉာဏ်မရှိလို့ပေါ့ဉာဏ်အားနဲ့ရင်လုတ်တဲ့အရာအလုံးဟာဝိုဒဝါဒကိုယောကာယနဲ့ရှုတော်ဘုရားတက်ကြည့်လိုက်ဘတော်ပါတွေ့ဦးမှာပန်းချံကအောင်မင်းလည်းမသိဒါဗုဒ္ဓဘာသာတဲ့ဒါကြောင့်မို့ဘာသာကိုးကွယ်တဲ့ထဲမှာ
အစောကခံဆုံးကကောရမဗုဒ္ဓပဲစောကားဆုံးလူတွေကလည်းဗုဒ္ဓဘာသာကိုးကွယ်တယ်ဆိုတဲ့လူတွေပဲနာစအကြောင်းမရှိဘူးခရိယလာဘာလို့ပါလာလို့မလားစောကားစအကြောင်းမရှိဒါကြောင့်ဖះပြောတာသိမှန်တယ်သူ့ကိုကိုးကွယ်ပါတယ်ဆိုတဲ့ပုဂ္ဂိုလ်တွေကြောင့်ပဲသူဟောတဲ့တရားတွေအကုန်ပြောင်းမှာအဲ့ဒါကိုကြောင်းနေတာအမလီသူများကြပြုစွတုံးဒီသိအောင်မလုပ်ဘဲနဲ့ဘယ်လိုသိရမှာတော့အခုသိနေမလားမြင်တဲ့အခါမှာဖြစ်တဲ့စိတ်18ချက်အဲ့ဒီ18ချက်တည်းမှာပါတဲ့ဇော9ချက်နဲ့တင်လုံလောက်နေတယ်ဒါကြည့်နေဒီလိုဖြစ်သွားတာမဟုတ်ဘူးမျက်စိတမိတ်တော့မှဂဒေတသိန်းဒါက18ခုစားပဲရှိသေးတာဂဒေတသိန်းတွက်ကြည့်ဘလောက်ဒီကန်ကောင်းစင်းနေတယ်ဘလောက်ဒီကန်ဆိုးစင်းနေဆိုဒီတော့မှပါတာကိုဗျအိုးခက်ရကြီးရဲ့ဖះလည်းမဖို့တဲ့တရားလည်းမနာတဲ့မနာနဲ့ဘာမှနာစရာအကြောင်းမရှိဘူးအခုကြည့်လေဖြစ်စဉ်ပြောတဲ့အခါမှာဥစ္စာဖြစ်နေတာကိုကြည့်လေတကယ်ကိုအချိုးမပြေတဲ့ပုံစံနဲ့ဖြစ်နေတော့ဘလို့လို့သွားကြိုပေးမှလဲကံသိက္ခာကြားလိုက်တာပေးခြင်းတာပေါ့ဖះစီလာပြီးတော့ကောင်းတာလုပ်တဲ့ပုံကိုပေးခြင်းတာပေါ့အချိုးမှမပြေတာဘလို့သွားပေးမှလဲဗျအချိုးမပြေတဲ့ပုံကိုကောင်းတဲ့ကံကြိုပေးရင်တော့အမလီဘယ်သူအချိုးပြေတော့မှာတော့ဗျဒါကြောင့်မို့ဒီကောင်းတာကိုလုပ်တာအများဆုံးနိုင်ငံမှာဆိုးတာအများဆုံးတွေးနေတာတခြားကြောင့်မဟုတ်ပါဘူးအဝိဇ္ဇာတဏအာဒီတဲ့သင်္ခါရကမ္မဘဝနဲ့လုပ်တဲ့ပုံကိုယ်တွေမို့လို့ပြောမကောင်းနောက်ဆိုအခုဆိုတတိထားပြီဒီတော့ပြောတာတောင်မှလေလူစားပပဆက်ဆက်ပြောတာပဲဒီတော့ပြောတာတောင်မှမဖြုံတာတော်တော်ကိုညံ့လို့လို့ပဲဘာဖြစ်လို့ဒါရသူများမဟုတ်ဘူးသူများတော့မဟုတ်ကိုယ့်အတွက်မြင်တဲ့အခါမှာဒီဇောတွေပါတယ်လို့သိပြီဆိုရင်တော့အမြင်ကိုပြင်တော့မှသိကြတယ်ကိုအထီးခိုက်မခံပါဘူးခလုတ်တိုက်မှတော့မှနားတဲ့ပုံကိုတရားထိခိုက်မှကိုကြောက်တာပေါ့ဗျနော်အဲကြောင့်ရှော့မတွက်နဲ့တွေ့လားစိတ်ဆိုတာဒါပဲစိတ်80ခုမှသင်တာဘာထင်လို့တော့ဒါပဲထူးဆန်းတာကဝိဘက်တွေကရိယာတွေဦးဇင်းတို့ကြတော့ဒီမှာကုသိုလ်တွေအာကုသိုလ်တွေကုသိုလ်ဇောပြောတာနော်သင်ခဲ့ပြီလေဇော5ပါအာကုသိုလ်စိတ်12ပါဟာတိရောပံ1ပါမာကုသိုလ်10ပါမာကရိယာ10ပါမေကုသိုလ်9ပါမေကုကရိယာ9ပါလောကုတ္တရာစိတ်10ပါပေါင်း55ပါကိုဇောလို့ခေါ်တာလေကိုယ့်အတွက်ကမဲ့ဖို့လည်းမရှိဘူးဇန်လည်းမရထားဘူးပြီးတော့ရန်တာလည်းမဟုတ်ဘူးကိုယ့်အတွက်ကလေအာကုသိုလ်စိတ်12ပါနဲ့မာကုသိုလ်10ပါပေါင်း20ပဲဇောရှိတာအခုကောင်းတဲ့ထဲမှာ10ပါကိုပြောနေတာကြိုက်တာကိုရွေးဖြစ်ခက်တာနည်းနည်းပြန်အောင်ပြုကြည့်ဖြစ်ခက်တာအောင်ပြုကြည့်တရားတော့ဉာဏ်တန်ပြောဖြစ်ဖို့မလွယ်ဘူးနည်းနည်းပြန်ကြည့်ခဲ့ပါဖျားဖူးဖူးမှာပေါ့နေတဲ့ဖျားရှိခိုးနေတာပဲပါစင်းနဲ့ရှိခိုးလဲမေ့ကြည့်ပေါ့ဒီလိုရှိခိုးတဲ့လက်နဲ့ရမယ်ထင်လို့လားမြင်တာတောင်မှပြင်ရတယ်အမြင်ကိုပြင်ခြင်းပဲအဲ့ဒါပြန်အသိပဲလေမသိရင်မပြင်ဘူးလေဒါကြောင့်မို့လူတွေလည်းအပြည့်ပြောလို့မရဒါကခုတို့ဖြစ်နေတာကိုပြောပြတာပါဒီလူညံဖြစ်နေတာဆိုပြောလို့မရဘူးဘာလို့သိမှမသိခဲ့တာမသိလို့လုံမိတဲ့အရာအလုံးဆိုခွင့်လုံးလို့ရတယ်အဲ့ဒါရှင်ပြရခွင့်လုံးလို့ရတယ်ပြောတော့ရှင်မဘာပြောရလာမယ်အကျိုးကြည့်တော့လေနည်းနေလို့အားမရတာကဒါရွှေတုံးတက်ခါနေမှလည်းဒါမျိုးသင်လို့လည်းမဖြစ်အခုလူဓမ္မဒါအခုမှသင်ရတာလေရှင်ပြရဲ့စိုးစည်းသင်ပါလားဆိုကြမ်းဖန်အရင်ကသင်ခဲ့တဲ့စိတ်ပိုင်းတော့မှမရှိလိုက်လေဝေးတွေးလေလွမ်းဆိုတာအဲ့ဖြစ်နေဦးမှာနော်ခက်တယ်ဗျလူတွေကတိတ်ပေါ်တာကိုဒါစိတ်ပိုင်းကိုပြောနေတာပဲဒါပေမဲ့ဖြစ်စဉ်ကိုပြန်စီလိုက်တဲ့အခါမှာကိစ္စနဲ့သွားတာဒါကိစ္စလေးသမဝေထီတွေသင်ပြီးခဲ့ပြီလေဗျာဒါကိစ္စလို့ပြောလဲရတာပဲဟုတ်တယ်မလားဝေထီလို့ပြောလဲရတာပဲအဲ့လိုမျိုးဖြစ်စဉ်စိတ်လို့ပြောလဲရတာပဲသမကံလို့ပြောလဲရတာဘယ်လိုပြောဗျာကိုတက်သွားဆိုရင်စာပြောဘယ်ခပ်ပဲပြောမယ်ဒါကားကြည့်ပြောမယ်ဘာထူမှာ
ဒီဘက်ဆိုငါဖြစ်တော့မှာဘောဘောဆိုရဖြစ်မှာပေါ့နော်ရမယ်နော်ဒါဆိုရင် short မတွက်နဲ့နော်အမြင်တစ်ခုမှာကံသုံးဘဝစာမကပါနေတယ်နိဗ္ဗာန်ဒီဆိုစကားရလန့်စရာကြီးကောင်းတာဆိုရင်ကိစ္စမရှိဘူးမကောင်းတာဆိုရင်တော့ကိစ္စရှိလာပြီကြံသေးတယ်လေအကုသိုလ်ကြောင့်ပြောအောင်မှာကျွန်တော်မျိုးတော့တိတ်ပေါက်ခဲ့တာကိုဗျာကံကို short တွက်ခဲ့တာဆိုတော့ကံရဲ့ short တွက်ခံတယ်မှာကိုလည်းပါတာပေါ့ရွှေတွေကိုတွက်မှာရောတွက်ဆိုတာရောတွက်ဆိုတာအပြည့်တွက်ခိုင်းတာမဟုတ်ဘူးလေ short တွက်တာကိုအဲဆိုရင်ဦးဇင်းတော်ကံကိုဂိမ်းမဆိုင်ပဲနဲ့လောက်ခိုင်းရင်ကံကကိုယ်ဂိမ်းဆိုင်တဲ့မှာကိုမပါဘူးခမညာအဲ့ဒါများလေငါတို့များဘာဖြစ်လို့ကံစိုးနေသေးတာလေတဲ့ဒါကံကောင်းနေသေးတယ်မှန်ဒီတဲ့ဆိုတာရှိသေးတယ်အမလေးနော်ဖြစ်တဲ့စိတ်ကိုလည်းကြည့်အောင်ဒါဆိုရှင်များသူများမယုံကြည်တဲ့ပုံကိုကြတော့ဘလို့လို့မှာစောရသူကမယုံကြည်တဲ့ကိစ္စမရှိဘူးလေကိုယ်ယုံကြည်တယ်လေယုံကြည်တဲ့ပုံကိုတယောက်တော့တိကျတဲ့အဖြစ်သိဖို့တော့လိုတာပေါ့ဗျယုံကြည်တယ်ပြောပြီးတော့မသိသလိုနေလို့မရဘူးလေဘာလို့များလဲဘဝနိုင်ငံမှာအဲ့လိုနေခဲ့လို့ပဲအခုဒီကိုကဖြစ်နေတာဟုတ်ကိုခုနလေးတင်မယ်ဒီအလှတစ်ခုကြောင့်240စစ်ပွဲရခြင်းအကြောင်းဖတ်ကြည့်တာရှင်စောပူလေပမာရဲ့စစ်တပ်ကတိဝနာပါပုံရတယ်ဟန်တာဝရီနဲ့အင်းဝ240စစ်ပွဲယူနေလားမသိဘူးဘုရားဘာသာကိုယ်ကိုယ်လည်းလူစစ်တော့တိုက်တာတော်ဝနာပါပုံရတယ်အာဂါဒကိုရှင်းပြနေဆိုတာမရှိဘူးသို့မဟုတ်တရားကိုတရားတိုင်းကျင့်နေဆိုတာမရှိဘူးဒီနိုင်ငံမှာဗုဒ္ဓဘာသာပဲအဲ့ဒါပဲတချို့ပြောတယ်ကျင့်စာများသိနေလားမသိဘူးမဟုတ်ဘူးသိအောင်များမလုပ်ကြတာကိုယ်ကိုယ်ရဲဆိုတဲ့စကားအောင်မှာအမှားတွေအများကြီးကိုယ်ကိုယ်လို့မှန်လာတာမဟုတ်ဘူးသိအောင်လုပ်ပြီးကျင့်မှမှန်တာဘယ်ရရှိရနေဘူးလို့လဲမနာနဲ့ဒါကြောင့်မို့ကျွန်တော်ပြီးတော့မှသင်တဲ့ဟိုသင်ပြီးဆိုရင်ပေါ့နော်ပြောလို့ရှိတယ်အမတ်လုံးမဲ့ပုံကိုများအရာရှိလုံးမဲ့ပုံကိုများပြီးတော့မှသင်ပါအရှုံးမရှိဘူးဦးဇင်းတို့မလုံးနဲ့ပြောတာမဟုတ်ဘူးလေသိအောင်သိဖို့ပြောတာလေကြိုက်ရင်လုပ်ပေါ့မကြိုက်ရင်မလုံးနဲ့လေကောင်းတာလည်းဒီတိုင်းပဲမကောင်းတာလည်းဒီတိုင်းပဲဦးဇင်းတို့သိအောင်ပဲပြောပေးတာခင်ဗျားတို့ဘလို့လုပ်တယ်ဘလို့လဲဘယ်ပြောပါဘူးဘာလို့ပြောမှာရှင်ညာဖန်ဖန်ကိုเจ้าလာတဲ့ပုံကတော့ကိုပြောဘူးမယုံနာကြည့်လေဘာလို့ပြောမှာအခုစာသင်နေတာမို့လို့မြင်ခဲ့တဲ့များကိုပြောပြတာအဲ့လိုပြောလို့လည်းမုန်းတယ်မထင်နဲ့ဗျအမလေးမုံမအချင်းရှိပါဘူးဗျာကိုမှရှိတဲ့အကုသိုလ်တော်မှာဘလို့ပယ်ရမယ်စဉ်းစားလို့မပြီးနိုင်တဲ့ပုဂ္ဂိုလ်သူများမုံဘောနောက်တော့အကုသိုလ်တိုးလာမှာကိစ္စအမလေးကိုအကုသိုလ်ကိုတော်မှလုံးချလဲနေတာအဲကြောင့်ဘသူကိုမှလည်းမုံမအချင်းမရှိဘူးဘသူမှလည်းချစ်ဖို့အချင်းမရှိဘူးလူရဲ့ထင်မှာပေါ့နော်လို့မဟုတ်ပါဘူးဗျာတားသိနေလို့မဟုတ်ဘူးတားမသိသလိုကိုခန့်နေတာနော်အဲကြောင့်သိစေရှင်ပါတယ်ဒါရွှေတော်ဖျားဖူးတယ်ဆိုတဲ့စကားအောက်မှာဖျားပေါင်းများစွာပါတယ်ပကံဖျားပဲဖြစ်ဖြစ်အိမ်ကဖျားပဲဖြစ်ဖြစ်အိမ်နာကဖျားပဲဖြစ်ဘယ်ဖျားပဲဖြစ်ဖြစ်မျက်စိနဲ့မြင်တဲ့အခါမှာဒီစိတ်ကဖြစ်ကိုဖြစ်တယ်ဒါပေမဲ့ကုသိုလ်မတူပါဘာကွာဆိုရင်အတိကွာသွားတယ်ဒါဆိုရင်ကိုသင်တန်းတက်နေတဲ့လူတွေဒီနေ့ညဖျားရှိခိုးမဲ့ဆိုရင်ကိုရမိုင်းလုံးမိမယ်ထင်ပါတယ်ငါတို့ဟေးစာသင်တော့အာပါပြောချသွားတာရှိတယ်နေဆိုတော့အာနာပြီးတော့စိတ်ကိုပြုံးမှာပါလေအဲ့ဆိုတန်ပြီးအဲ့လိုအာပါပြောမှာဘာလို့ခစ်ကလူပြောတော့ခစ်မိတာပေါ့နော်တကယ်တော့အာကုသိုလ်များလာတဲ့ခစ်အာကုသိုလ်များလာတဲ့ခစ်မှာအဲ့လိုအတုံးလိုက်အတက်လိုက်ပတလေးနဲ့ထူးသလိုနာအောင်ထူထားမှတန်ရမြင်တိုင်းတရိရတယ်လို့ပေါ့ဖျားရှိခိုးမဲ့ကြံတိုင်းကြားနေတော့လေပြင်းတယ်အနာမှာဘာပြောလို့ဆရာတော်မြတ်ရောက်နေလည်းမသိဘူးအဲ့လိုဖြစ်မှာစမ်းကြည့်ဒီလောက်ပြင်လာတော့မှမရရင်တော့လေနောက်ဖျားပြင်မှာပေါ့ဟုတ်တယ်လေအဲ့ဒီမဲ့တရားဖျားကြံနေပြင်ပေးမှာစောင့်ကြနော်အဲကြောင့်ကိုပြင်ကြပါဘယ်သူကိုမှအပြည့်မြင်ဖို့မကြိုးစားပါနဲ့အဲ့လောက်တဲ့အချိန်မရှိပါဘူးလူတိုင်းအပြည့်မြင်ဖို့တော်တော်အချိန်ပိုနေလို့လားဗျာကိုကုသိုလ်လုပ်ဖို့တော့မှအချိန်မအားတယ်လို့ပြောပါဘာဖြစ်လို့သူများကိုအကုသိုလ်နဲ့တုံ့ပြန်နေမှလေနော်ဒါမနေ့ကကြောက်ဆိုတော့မနေ့ကဖြစ်နောက်တစ်ပတ်မှာပေါ့နော်ဟုတ်ပါမနေ့ကသင်္ကန်းကောင်း
ဟုတ်ပြီနော်ကျူစားကြဗျာဒါဆိုမျက်စိတစ်ခုမြင်တဲ့အခါမှာ short တော့မတွဲမိစေနဲ့ဒါကြောင့်မို့မကောင်းတာကိုစက်တိုင်းမကြည့်နဲ့ကောင်းတာကိုတော့စက်တိုင်းကြည့်ပေါ့မကောင်းတာစက်တိုင်းကြည့်ရင်မကောင်းတာစက်တိုင်းဖြစ်နေမှာပေါ့ကောင်းတာစက်တိုင်းကြည့်ရင်ကောင်းတာစက်တိုင်းဖြစ်နေမှာပေါ့ဘလောက်ပဲညက်တယ်ပြောကောင်းတာကိုကြည့်နေတာဖြစ်တဲ့အတွက်ရုံရတဲ့ထက်မှာတော့ပါမသွားဘူးလေဗျာနော်အဲကြောင့်တရားချစ်ခင်တို့စင်များအနေနဲ့မိမိတို့ဘဝရှင်းတန်းစဉ်ကာလမှာမျက်စိကိုအသုံးပြုပြီးတော့တရားကိုဖူတာပဲဖြစ်ဖြစ်နားကိုအသုံးပြုပြီးတရားကိုနာတာပဲဖြစ်ဖြစ်နှာခေါင်းအသုံးပြုပြီးတော့အာနာပါနရှုမှတ်တာပဲဖြစ်ဖြစ်ပါးစပ်အသုံးပြုပြီးတော့တရားဟောတာပဲဖြစ်ဖြစ်လက်ခြေကိုအသုံးပြုတော့ဒါနသီလဘာဝနာပွားများအားထုတ်တာပဲဖြစ်ဖြစ်မှန်ကန်တဲ့နိလန်းနဲ့ကောင်းမွန်စွာကျင့်သုံးအောင်ကျင့်ကြံကြိုးပွားများအားထုတ်ကြပါဒီလိုမျိုးကျင့်ကြံကြိုးပွားများအားထုတ်ပြီးတော့သစ္စာလေးပါးမြတ်တဲ့ကိုပန်းချမ်းတင်တဲ့သိမြင်ကတရားစာရှိတဲ့အရိယာသူတော်ကောင်းများမျက်မှောက်ပြုပြတဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ချပါစေကုန်သတည်းဘုဒ္ဓသာသနာစီရံတိုက်တတူဘုဒ္ဓသာသနာစီရံတိုက်တတူဘုဒ္ဓသာသနာစီရံတိုက်တတူသာဓုသာဓုသာဓုကိုယ်ပြန်စိတ်ချမ်းသာကြပါစေ